မင်္ဂလာပါသမီးဒီနေ့ရောက်လာတဲ့အပေါ်ခံယူချက်လေးအရင်ဆုံးပြောပြပါကျွန်တော်တို့ရုပ်ရှင်အနုပညာရှင်တွေအတူတူဒီနေ့ဒီမှာဆန္ဒဖော်ထုတ်ဖို့လာတာပါဟုတ်ကဲ့ပါအဲ့တော့ဒီသူတွေနဲ့တသားရဲဆိုတဲ့ခံစားချက်ကလေးကျွန်တော်တို့အနုပညာရှင်တွေအကုန်လုံးကအနုပညာရှင်တွေအကုန်လုံးကပြည်သူတွေအတူနေထိုင်ရပါတယ်ပြည်သူတွေကြိုက်တဲ့အလုပ်ကိုလုပ်ရပါတယ်ပြည်သူတွေဆန္ဒရှိတဲ့ဟာကိုကျွန်တော်တို့ကလည်းဖော်ထုတ်ရပါတယ်အဲ့ဒါကျွန်တော်တို့ကပြည်သူနဲ့တသားတည်းပါပဲဟုတ်ကဲ့ပါအဲ့တော့ဒီနေ့ဒီမှာဆိုရင်ပြောချင်တဲ့ရင်းနှီးစကားဆိုပါများဖြစ်မလဲဒီနေ့ပြောချင်တဲ့ရင်းနှီးစကားတော့လူငယ်တွေပါပဲကလေးတွေပါပဲဒီကလေးတွေဟာတူတယောက်ရဲ့လှုပ်ဆော်မှုဟုတ်လားတူတယောက်သွေးထုံးမှုဘယ်သူတူတယောက်ရဲ့သွေးထုံးမှုလှုပ်ဆော်မှုမပါပဲလမ်းပေါ်တက်လာတာပါသမီးတို့လည်းတွေ့ပါလိမ့်မယ်သူတို့တွေကြည့်လိုက်ရင်သူတို့ရဲ့တန်တန်ပြပြလေးတွေပညာတတ်လေးတွေလူငယ်လေးတွေတိတာတာတစ်ခုကဘာလဲဆိုလို့ရှိရင်သူတို့ဆန္ဒပြပြီးသွားတဲ့အချိန်မှာလမ်းပေါ်မှာအမိုက်တစမကြံအောင်သူတို့ပြတ်ကောက်သွားတဲ့အဲ့လိုမျိုးကိုဒီလိုမျိုးစိတ်ကန်းရှိပြီးတော့အရေးချင်းရှိပြီးတော့ပညာတတ်ကလေးတွေဖြစ်ပါတယ်သူတို့တွေဘာလို့လမ်းပေါ်တက်လာလဲရှစ်လို့တက်လာတယ်သူတို့နေတာမဟုတ်ဘူးသူတို့တနိုင်ငံထဲမှာမြန်မာနိုင်ငံထဲမှာနေတာမဟုတ်သူတို့ကဘာနဲ့ဆက်သွယ်နေတဲ့သူတွေသူတို့တွေကအကုန်လုံးကတတိယချက်ချင်းမှာတကယ်ခင်မီတိုးတဲ့နိုင်ငံကြီးတွေတော်ပညာသင်မဲ့သူတွေဟုတ်လားပြီးတော့နောက်ပြီးတော့တကယ်ကိုအင်ဂျင်နီယာကြီးတွေဆရာဝန်ကြီးတွေဖြစ်အောင်လုပ်ဆောင်မဲ့သူတွေသူတို့ကအဲ့ဒါသူတို့ဘဝတွေရိုက်ချုပ်ခံရတယ်လို့သူတို့မြင်တယ်သူတို့ဘာလို့လက်မတက်လာလဲဆိုရှင်းသွားကြလို့လက်မတက်လာတယ်လို့မြင်တယ်အဲ့တော့ကျွန်တော်တို့ကလည်းဒီလိုကလေးတွေကိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲအိမ်မှာဒါပြီး Facebook ပို့နေလို့မရဘူးဟုတ်လားဒါကတော့ကံမဲလို့ပြောတဲ့သူတွေလည်းရှိမှာပေါ့ဟုတ်လားဒါပေမဲ့ကျွန်တော်တို့ကဒီကလေးတွေကိုင်းပြီးအနာကကလေးတွေဝန်ရပေးဖို့လိုတယ်သူတို့ဖြစ်နေတဲ့ဆန္ဒကိုလည်းကျွန်တော်တို့ကဖတ်မှတ်ဖော်ထုတ်ပေးဖို့လိုပါတယ်ဟုတ်ကဲ့ပါအဲ့တော့လက်ရှိမှာဒါ CDM ပေါ့နော်ရုံးမတက်နဲ့ရုံးထွက်ဆိုတဲ့စကားနဲ့အတူတူဒါနေနိုင်တဲ့ဈာနေတွေရောဘယ်လိုပြောချင်တာလဲရှိပါလဲစဉ်းစားကြပေါ့ဒါကိုယ့်ဘဝကိုစဉ်းစားကြကိုယ့်ကိုမှန်နဲ့ကြည့်ပြီးမေးတာကောင်းဆုံးပါပဲเนาะအိမ်ထဲမှာမှန်ရှိပါတယ်ခက်တည်တဲ့ရက်လိုက်ပေါ့ရက်ပြီးတော့မေးကြည့်လိုက်ငါတော့သွားမယ်ငါတော့မသွားဘူးဆိုအဲ့မှာကိုမျက်နှာကိုကြည့်လိုက်ပေါ့ကိုမျက်နှာကိုကြည့်ပြီးတော့ရှစ်လို့ရတဲ့အရှက်ဟာဒါဘယ်သူမှပြောတာမလို့တဲ့အရှက်ပါပဲဟုတ်ကဲ့ပါအဲ့တော့ CDM ကိုဘယ်လိုမျိုးလေးဒီနေ့နဲ့ supporting လုပ်ပေးရလဲဒါကတော့ကျွန်တော်တို့ကတော့ဒီအာနာရှင်စနစ်ကိုစန့်ကျင်တာအာနာရှင်စနစ်ကိုကျွန်တော်တို့ကအားမပေးတာဒါကြောင့်မလို့သူ့ရဲ့စီမံအုပ်ချုပ်မှုတွေသူ့ရဲ့လုပ်ဆောင်မှုတွေအကုန်လုံးလည်းကျွန်တော်တို့ကနေပြီးတော့အားမပေးကိုတိုက်တွန်းတာဖြစ်တဲ့စီရင်ကိုလည်းကျွန်တော်တို့အပြည့်အဝထောက်ခံပါတယ်ဟုတ်ကဲ့အာနာရှင်စနစ်ကဥပဒေလည်းအရင်တော့ဒါကြုံတွေ့ခဲ့တဲ့အနေအထားရှိခဲ့ဘူးလေဆိုလေနော်ဒါကြောက်စရာကောင်းတဲ့အချက်ဒါမှမဟုတ်လည်းမြင်တွေ့ရအာနာရှင်စနစ်ကိုစန့်ကျင်ကျွန်တော်ရှင်းလေးကျွန်တော်တို့ကတမနာရှိတယ်ကျွန်တော်တို့ပြည်သူလူထုခေါင်းဆောင်ဆိုတာရှိတယ်နော်တာမနာနဲ့ပြည်သူလူထုခေါင်းဆောင်ဆိုပြောပြည်သူလူထုခေါင်းဆောင်ဆိုတာဒီကမ္ဘာလုံးသိမှပြတာခေါင်းဆောင်ဖြစ်တယ်ဒါပေမဲ့အာနာရှင်စနစ်ဆိုတာအဲ့လိုလူထုခေါင်းဆောင်ဘယ်လိုပဲတင်မြှောက်တာနိုင်ငံတော်ရွေးချယ်တာတာမနာဘလူရဲ့ဖြစ်နေပြသေးအခုအသာလေးဟုတ်လားကျွန်တော်တို့စာကလေးတကောင်လိုက်ဖမ်းတာပါခဲ့အောင်မဲ့သမီးရယ်တို့ပြောတာအခုအသာလေးခေါ်ပြီးတော့အခုဖမ်းသွားတဲ့ဟာမျိုးကဒီတဲ့ဆိုးရတဲ့အာနာရှင်စနစ်ရှိအောင်မလားသမီးရယ်လက်ရှိကလေးတွေလည်းအပြင်ထွက်နေရဆိုတော့သူတို့ကဘာလေးမာဂျင်နာရှိမလဲဥမို့ထွက်တဲ့ကလေးတွေကိုပြင်ထွက်တဲ့ကလေးတွေမာဂျင်နာမရှိဘူးကလေးတွေဥရောမာနေတာနော်ကလေးတွေသူတို့လုံးမဲ့ပလင်တွေဥရောမနေ့ကျရင်ဖက်ရတာသူတို့လုံးမဲ့ပလင်တွေဥရောလေးလာရတာပြီးတော့သူတို့လုံးတဲ့ဟာတွေကလူငယ်တဘာဝသူတို့ရဲ့လူငယ်စိတ်နဲ့ရှင်းတက်ရှင်းလေးဟာလောက်တာဖြစ်တဲ့အတွက်သူတို့လုံးတဲ့ဟာလေးတွေချက်စရာလည်းကောင်းတယ်ပြီးတော့သူတို့လုံးတဲ့ပေါ်လေးကြည့်ပြီးတော့ဥရောလည်းမြေလည်းဝဲတယ်မြေလည်းကြားတယ်ဟုတ်ကဲ့အားလုံးတော့ခွန်အားပေးစကားလေးအာနာရှင်စနစ်ကိုဘယ်သူမှမကြိုက်ပါဘူးကဘာမှလည်းမကြိုက်ပါဘူးမှန်တယ်ဆိုတာလည်းမရှိပါဘူးဒါကြောင့်မို့လို့ဒီနေ့တကဘာလုံးလည်းဆန့်ကျင်ပါတယ်ကုလသမဂ္ဂလည်းဆန့်ကျင်တယ်ဟုတ်လားအခုကျွန်တော်တို့ထောက်မှတ်ပေးနေတဲ့ဂျပန်တို့ကိုရီးယားတို့ဟုတ်လားအကောင်လုံးလည်းဆန့်ကျင်ကြပါတယ်အဲ့ဒါကောင်းလားမကောင်းလားဆိုတာလုပ်တဲ့သူတွေမသိတာတော့အအောင်လို့မစိုးမဘူးလို့ပဲပြောချင်ပါတယ်တို့ပြည်သူတွေကြီးရလားဟဲ့ကြီးရဟဲ့တို့ပြည်သူတွေကြီးရလားဟဲ့ကြီးရဟဲ့ရုံးမတန်နဲ့ရုံးထွက်ရုံးမတန်နဲ့ရုံးထွက်ဘောချိုပေးရဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘောချိုပေးရဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးစစ်တပ်နဲ့ရဲ့ဘယ်သူသားလဲပြည်သူသားစစ်တပ်နဲ့ရဲ့ဘယ်သူသားလဲပြည်သူသားတို့ကောင်းဆောင်တွေပြန်လွတ်ရေး တို့ရေး တို့ကောင်းဆောင်တွေပြန်လွတ်ရေး တို့ရေး တို့ကောင်းဆောင်တွေပြန်လွတ်ရေးမေစု ကျမ်းပါပါစေ မေစု ကျမ်းပါပါစေ မေစု ကျမ်းပါပါစေရဲရဖို့အောင်ရမည် ရဲရဖို့ အောင်ရမည် ရဲရဖို့ အောင်ရမည်သမိုင်းပေါင်းသမိုင်းပေါင်းသမိုင်းပေါင်းပေါင်းဒီမိုကရေစီရရှိရေး တို့ရေး ဒီမိုကရေစီရရှိရေး တို့ရေး စစ်အာဏာ
နိုင်ငံတော်ထွက်ဆိုအသက်ကိုလည်းပါမတိသေသေးကိုတော့တွေ့ရရဲ့ရှိကိုချီနိုင်ငံတော်ထွက်ဆိုအသက်ကိုလည်းပါမတိသေသေးကိုတော့တွေ့ရရဲ့ရှိကိုချီရေရရဲ့ဒီဘုရားတိုင်ပွဲမှာတော့တွေ့ရပြီနိုင်ငံတော်ဘက်ဆိုအသက်ကိုလည်းပါမတိသေသေးကိုတောင်းတွေ့ရဲ့ရဲ့ရှိကိုချီနိုင်ငံတော်ဘက်ဆိုအသက်ကိုလည်းပါမတိသေသေးကိုတောင်းတွေ့ရဲ့ရဲ့ရှိကိုချီလို့လက်ချင်းနဲ့ငြိမ်းချမ်းရေးတွေ့ပြီးသုံးသက်တိုက်ပွဲမှာတော့တွေ့ရမည်တို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ညီရဟဲ့တို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ညီရဟဲ့ရုံမတက်နဲ့ရုံမတက်နဲ့ရုံခွက်ရုံခွက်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 တပိတ်မောက်မောက်တပိတ်မောက်မောက်ရေးတော်ဘုံအောင်ရမည်ရေးတော်ဘုံအောင်ရမည်ရဲနဲ့စစ်သားဘသူသားလဲပြည်သူသားပြည်သူသားရဲနဲ့စစ်သားဘသူသားလဲပြည်သူသားပြည်သူသားဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဒီမိုကရေစီရရှိရေးတို့ရေးတို့ရေးဒီမိုကရေစီရရှိရေးတို့ရေးတို့ရေးဒီမိုကရေစီရရှိရေးတို့ရေးတို့ရေးတို့ကောင်းဆောင်များပြန်လို့ရေးတို့ရေးတို့ရေးတို့ကောင်းဆောင်များပြန်လို့ရေးတို့ရေးတို့ရေးရုံမတက်နဲ့ရုံမတက်နဲ့ရုံခွက်ရုံခွက်ရုံမတက်နဲ့ရုံမတက်နဲ့ရုံခွက်ရုံခွက်စေအာနာရှင်ကြရှုံးရေးတို့ရေးတို့ရေးစေအာနာရှင်ကြရှုံးရေးတို့ရေးတို့ရေးရေတော်ဘုံအောင်ရမည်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 တပိတ်တပိတ်မောက်မောက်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 တို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ညီရဟဲ့တို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ညီရဟဲ့ရုံမတက်နဲ့ရုံမတက်နဲ့ရုံခွက်ရုံခွက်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 ဒီမိုကရေစီရရှိရေးတို့ရေးတို့ရေးဒီမိုကရေစီရရှိရေးတို့ရေးတို့ရေးစစ်တပ်နဲ့ရဲ့ဘယ်သူသားလဲပြည်သူသားပြည်သူသားစစ်တပ်နဲ့ရဲ့ဘယ်သူသားလဲပြည်သူသားပြည်သူသားစစ်တပ်နဲ့ရဲ့ဘယ်သူသားလဲပြည်သူသားပြည်သူသားတို့ကောင်းဆောင်တွေပြန်လွတ်ရေးတို့ရေးတို့ရေးတို့ကောင်းဆောင်တွေပြန်လွတ်ရေးတို့ရေးတို့ရေးတို့ကောင်းဆောင်တွေပြန်လွတ်ရေးတို့ရေးတို့ရေးအမေစုချမ်းပါပါစေအမေစုချမ်းပါပါစေအမေစုချမ်းပါပါစေအရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်ဒီမိုကရေစီရရှိရေးတို့ရေးတို့ရေးတို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ညီရဟဲ့တို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ညီရဟဲ့တို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ညီရဟဲ့ရုံမတန်းနဲ့ရုံမတန်းနဲ့ရုံခွက်ရုံခွက်ရုံမတန်းနဲ့ရုံမတန်းနဲ့ရုံခွက်ရုံခွက်တို့ကောင်းဆောင်တွေပြန်လို့ရေးတို့ရေးတို့ရေးတို့ကောင်းဆောင်တွေပြန်လို့ရေးတို့ရေးတို့ရေးတို့ကောင်းဆောင်တွေပြန်လို့ရေးတို့ရေးတို့ရေးရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည် fight fight မောက်မောက် fight fight မောက်မောက် fight fight မောက်မောက်ဒီမိုကရေစီရရှိရေးတို့ရေးတို့ရေးဒီမိုကရေစီရရှိရေးတို့ရေးတို့ရေး ဒီမိုကရေစီရရှိရေးတို့ရေးတို့ရေးစစ်အာဏာရှင်တချုံရေးတို့ရေးတို့ရေးစစ်အာဏာရှင်တချုံရေးတို့ရေးတို့ရေးစစ်အာဏာရှင်တချုံရေးတို့ရေးတို့ရေးရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရုံခွက်ရုံခွက်ရုံမတက်နဲ့ရုံမတက်နဲ့ရုံခွက်ရုံခွက်ရုံမတက်နဲ့ရုံမတက်နဲ့ရုံခွက်ရုံ
ကောင်းပါလေဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ကဒါဒီစစ်အာဏာသိမ်းတယ်ဆိုတာဟာကျွန်တော်တို့ဟလာဥပဒေနဲ့အညီသိမ်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ကလက်ခံမဲ့အတိုင်းအတာမျိုးရှိဒါပေမဲ့လို့ဒါဥပဒေနဲ့အညီမလုပ်တဲ့အခါကျတော့ပြည်သူလူထုကအကုန်လုံးဒါတက်ကြွစွာနဲ့ဒါဟာမတရားဘူးဒါဟာမှားယွင်းသောဥပဒေကိုဖောက်ဖျက်ပြီးတော့မှဟလာကျွန်တော်တို့အာဏာသိမ်းတယ်ဆိုတာကိုအားလုံးကခံစားရတယ်သူတို့ကိုယ်တိုင်ကိုယ်စီအသီးသီးရင်ထဲကနေပြီးတော့စေတနာနဲ့အပြည့်အဝနဲ့မဲပေးထားလို့ရတဲ့ဒီဥစ္စာကိုဇွတ်အာဏာသိမ်းတယ်ဆိုတာကိုပြည်သူလူထုကသိတဲ့အတွက်ကြောင့်ဒီလိုမျိုးကျွန်တော်တို့ထွက်လာတဲ့နေရာမှာခု generation Z ကနေပြီးတော့ဘာငယ်သမီးငယ်တွေအကုန်လုံးကနေပြီးဥဆောင်ပြီးတော့ခုလိုဒီလိုမျိုးဟလာ general strike ကြီးဖြစ်အောင်ကျွန်တော်တို့ဆောင်ရွက်ကြတယ်တနိုင်ငံလုံးအကုန်လုံးကျွန်တော်တို့ဒါအုံးကြီးဖြစ်နေပြီသတင်းတွေထဲမှာလည်းအကုန်လုံးပါပါတယ်เนาะအဲ့ဒီအတွက်ကြောင့်ကျွန်တော်တို့တွေဒီလိုထွက်လာတယ်ဆိုရင်ရှင်းရှင်းလေးပါ generation Z ဟိုကျွန်တော်တို့ဘာပြောရမလဲချီးကျူးရမှာသူတို့လေးစားမှာကျွန်တော်တို့ respect ပေးတယ်ဒီကလေးတွေဒါပေမဲ့လို့ကလေးတွေလမ်းမှာရောက်မှာကျွန်တော်တို့စိုးရိမ်နေတဲ့ကြောင့်ကျွန်တော်တို့ခုလိုထွက်လာခြင်းဖြစ်တယ်ဝင်းပြီးဘေးကနေကျွန်တော်တို့ဝင်းရံပြီးတော့ပံ့ပိုးကူညီပေးတာဒါပဲ
ကျွန်တော်လိုင်းမှာတော့ကျွန်တော်ရေးပေးသေးတယ်ဘာလို့လဲဆိုရင်ကျွန်တော်တို့အတွေ့အကြုံရတပိတ်ဆိုတော့ဒီလိုပဲညောင်းတတ်တယ်နော်ကျွန်တော်တို့ဒီလိုညောင်းလာအောင်တို့တဖြည်းဖြည်းကျွန်တော်တို့ဆွဲခေါ်သွားတယ်ဟုတ်လားဘာမှမလုပ်ဘူးဒါမှမဟုတ်ကျွန်တော်တို့အဲ့မလုပ်တဲ့အပေါ်မှာကျွန်တော်တို့ရဲ့ဘက်ကနေလို့ကျွန်တော်တို့လုပ်လို့ရတဲ့ဟာတွေရှိတယ်အဲ့တော့ဒီလိုဖြည်းဖြည်းချင်းဖြစ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဖွဲ့တွေကိုတက်လဲစီကျွန်တော်တို့လို့ဒါစိတ်တက်ကြစရာမလိုဘူးဒီအစီအစဉ်တွေကျွန်တော်တို့လုပ်ဖို့အတွက်ကိုအကုန်လုံးကလေးတွေကျွန်တော်တို့တွေဒါတက်ဆိုင်ရာကျွန်တော်တို့ဟာလာတက်နိုင်တဲ့လောက်ကျွန်တော်တို့ဒီကလေးတွေကိုကျွန်တော်တို့ဝင်လုပ်ပေးပါငါးချောင်းတက်ပြီးဘာလို့လို့ရှိရင်ဒီလိုမျိုးဖြစ်ပြီးတော့လူဆိုတာဒီလိုပဲဖြစ်တတ်ပါတယ်ကျွန်တော်တို့တအားယူဟာစိတ်ထဲမှာသိလားမခံမရနိုင်ဖြစ်ပြီးတော့တက်ကြွကြတယ်ဘာညာဖြစ်တဲ့ခါမှာဒီလိုပဲကျွန်တော်တို့ဖြစ်ကြတယ်ဒါပေမဲ့လို့ကျွန်တော်တို့88တုန်းကအဲ့ဒီအမားတွေကျွန်တော်တို့ပြင်ဆင်ရပြေးကျွန်တော်တို့တပွဲချင်းစီရောဒီနေ့မင်းတို့ပြင်ပန်းနောက်တစ်နေ့ဒီလိုလုပ်ဟုတ်လား15ပဲရှိလို့ချင်း3ပဲ5ခုခွဲပလိုက်တက်လဲစီလို့ဘယ်တော့မှမပင်ပန်းစီရအောင်ကျွန်တော်တို့ဒီလိုနည်းနဲ့ကျွန်တော်တို့လုပ်လို့ရဒါပေမဲ့ကျွန်တော်တို့ဘက်ကစီကန်းရှိပဲငြိမ်းချမ်းတော့ကျွန်တော်တို့ဆန္ဒပြဟုတ်လားဘာဖြစ်လို့လဲဆိုရင်ရှိရနေမှာတက်ချုပ်သူနေကုန်းပြောတယ်အဲ့ဒါမှသူပါပြီးသားဒီမိုကရေစီကျင့်စဉ်အတိုင်းကျွန်တော်တို့ကဆက်သွားမှာပါလို့ပြောတဲ့အတွက်ကြောင့်ဒီမိုကရေစီကျင့်စဉ်ဆိုရင်ကျွန်တော်တို့လွတ်လပ်စွာစီယုံခွင့်လွတ်လပ်စွာချီးကျဲခွင့်လွတ်လပ်စွာဟာလားစီယုံခွင့်ခေါ်ပြောခွင့်ဘာခွင့်အကုန်လုံးဒီလိုလွတ်လပ်တဲ့ဥစ္စာတွေပေးဖို့ပေးရသူစကားတော့ကျွန်တော်တို့စကားမဟုတ်ဘူးပြောတဲ့အတိုင်းကျွန်တော်တို့ဒီတိုင်းပဲရက်တည်တယ်အဲ့တော့ကျွန်တော်တို့ကစီကန်းရှိမယ်ငြိမ်းချမ်းတော့ကျွန်တော်တို့ဆန္ဒပြတလဲစီကျွန်တော်တို့ဆန္ဒပြ alternate ကျွန်တော်တို့လုပ်သွားတယ်ဆိုလို့ရှိရင် ACC ပဲဘာမှစိတ်တက်ကြတာမလို့ရှိတယ်အိမ်ထဲမှာရှိသေးတယ်နောက်ထပ် generation X အောင်မဟုတ်ဘူးเนาะ Y လည်းမဟုတ်ဘူးရှေ့မှာရှိတဲ့ W တွေ EO ရှေ့ရရှိအဖွားကြီးတွေတော့ထွက်ဖို့ကြံစီနေကြပြီဘောလုံးကျွန်တော်ပြောတာရတယ်ကလေးတွေကိုနောက်ထားငါတို့ရှေ့တက်မယ်ဆိုတဲ့ဟာတွေအများကြီးပဲเนาะကျွန်တော်ပြောတာအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်ပြောပြတာကျွန်တော်တို့သားတွေသမီးတွေအကုန်လုံး okay ရှေ့သွားတယ်သူတို့ခြိတက်နေတယ်ခြိတက်ဒါမှမဟုတ်ကျွန်တော်အန်ရရင်ဆိုင်ပါနဲ့ရှောင်သွားလို့ရတဲ့နေရာတွေအများကြီးရှိတယ်ဟုတ်တယ်ဟုတ်အဲ့ဒါပါပဲကလေးတွေကိုကျွန်တော်တို့သတိပေးခြင်းနဲ့အဲ့ဒါပဲရှောင်လို့ရတဲ့နေရာတွေအများကြီးရှိတယ်ခုစဉ်ကျွန်တော်မန္တလေးမှာဆိုလို့ရှိရင်ဒီနေရာ83လမ်း38လမ်းဖြစ်တယ်ဟိုဘက်ထွက်သွားတယ်ဟုတ်လားသူတို့လည်းဘယ်လိုခေါ်မှန်းဆိုလို့ရှိရင်ဘယ်လိုက်လို့လက်ရမှမသိဘူးဖြစ်ဟုတ်လားဒါကတော့ကျွန်တော်တို့သူတို့အင်အားနဲ့ကျွန်တော်တို့ဒီလိုပဲညံသုံးပြီးတော့ဆွဲရမှာပဲဒီလိုပဲသူ့ဘက်ကိုယ်ပဲဒီလိုပဲဆွဲရမှာပဲဒါမှမဟုတ်ကျွန်တော်တို့ရက်ရှည်လာလို့ရှိရင်တပိတ်ဆိုတော့ပန်းတတ်ပါအဲ့ဒီတပိတ်ပန်းတဲ့အပေါ်မှာကျွန်တော်တို့ဒါအင်အားတွေဖြစ်တင်မှုတွေကိုအလေးတို့ပြင်ဆင်ထားကြပါလို့ကျွန်တော်တို့ဒါတိုက်တွန်းနှုတ်ဆိုတာကလေးတွေကိုလက်ရှိကိုလည်းဝင်းရနာတရက်အားခဏတက်တယ်တွေ့ရတယ်ပေါ့နော်အဲ့တော့လက်ရှိဒီလိုအရင်ဆုံးပြောတဲ့ခန်းစားချက်နဲ့ဝင်းရတဲ့အကြောင်းလေးပြောပြပါဦးခိုင်းတယ်လေးပေါ့ဒါတော့အားလုံးသိပါတယ်အမှန်နဲ့အမှားဓမ္မနဲ့အာဓမ္မဆိုတာရှိပါတယ်ကျွန်တော်တို့တွေကမတရားမှုမှန်သမျှကိုမကြိုက်တဲ့သူတွေပါအဲ့ဒါကြောင့်မလို့ဒီသူအားလုံးနဲ့တသားတယ်ကျွန်တော်ပါဝင်ပြတာဖြစ်ပါတယ်ကျန်တဲ့နိုင်ငံရေးလည်းမသိပါဘူးပါတီဆွဲလည်းမရှိပါဘူးပုဂ္ဂိုလ်ရေးလည်းမပါပါဘူးခင်ဗျဟုတ်ကဲ့ပါအဲ့တော့ပေါ့ဒါနိုင်ငံအရေးပေါ့နော်ကိုပြောရရင်ဂျားနေနိုင်ငံပြည်သူတွေအမမဟုတ်လေ CDM နဲ့ပတ်သက်ပြီးတော့မဝတ်မရဖြစ်နေတဲ့ပြည်သူတွေရောဘယ်လိုမျိုးလေးဒီနေရာနေပြောချင်တာလေးရှိနေတယ်တော့အဲ့ဒါတော့ကျွန်တော်အနေနဲ့ပြောရခက်ပါတယ်ဘာဖြစ်လို့လဲဆိုတော့လူဆိုတာလေကိုရက်တီမှုနဲ့ကိုခံယူချက်နဲ့ကိုဒါဒီလိုမျိုးမတူကွဲပြားခြင်းနဲ့ငြိမ်းချမ်းစွာရှင်တွဲပြီးတော့နေထိုင်တာကိုကဒါဒီမိုကရေစီနည်းလမ်းတကြဖြစ်ပါတယ်အဲ့တော့တို့မှလည်းလွတ်လပ်စွာကွဲလွဲပိုင်ခွင့်ရှိတဲ့အတွက်ကျွန်တော်ဘာမှမပြောလို့ပါဘူးအဲ့တော့ဒါလမ်းမထွက်နေတဲ့လူငယ်တွေရောပြည်သူတွေရောအားလုံးတော့ဘယ်လိုမျိုးလေးမှနေတာလေးရှိနေလဲတိတ်တိုက်မတွေ့ကြပါနဲ့ခင်ဗျာကျွန်တော်တို့တယောက်မှအဆုံးရှုံးမခံနိုင်ပါဘူးဟိုတနေ့ကနေပြီးတော့မှကျွန်တော်ရဲ့တိုက်ပွဲဝင်ပြည်သူလေးတယောက်ကြာရှုံးသွားပါတယ်အဲ့အတွက်ကိုလည်းကျွန်တော်တော်တော်စိတ်မကောင်းဖြစ်ပါတယ်နောက်ထပ်အဲ့လိုအဖြစ်မျိုးတွေမကြုံရအောင်သူတို့ဖယ်ဆိုရင်ဖယ်ပေးလိုက်ပါဒီနေရာမှာမပြရင်တခြားနေရာမှာသွားပြပါသူတို့အုပ်စုခွဲဆိုရင်ခွဲပေးလိုက်ပါပြီးမှပြန်ပြီးတော့တခြားနေရာမှာစုပါအဲ့လိုထိတ်တိုက်တွေမတွေးပါနဲ့ထိတ်တိုက်တွေးခြင်းအပြင်ကျွန်တော်တို့ပြည်သူပဲခံရဖို့ရှိပါတယ်ကျွန်တော်တို့ပြည်သူပဲနစ်နာတာပါဘာဖြစ်လို့လဲဆိုတော့သူတို့ကလက်နက်တွေနေအောင်ဟုတ်ကဲ့ပါအဲ့တော့ဒါလူငယ်လေးတွေဥဆောင်မှုတွေတွေ့ရတဲ့ပုံဘယ်လိုမျိုးလေးမြင်မိလဲလေးစားပါတယ်ခင်ဗျတကယ်ကိုလေးစားပါတယ်ဂုဏ်ယူပါတယ်ကျွန်တော်တို့မတွေးမိတဲ့အတွေးတွေတောင်မှသူတို့စီမှာအများကြီးရှိပါတယ်အဲ့ဒါဘာကွာသွားလဲဆိုတော့ဟိုခစ်ကလည်းကွာသွားတယ်ကျွန်တော်ငယ်ငယ်တော့မျက်စိပိတ်နားပိတ်နဲ့
နေရတယ်ပညာရေးစနစ်ဆိုလဲဟိုအောက်ဆုံးထိကျသွားတယ်ဒါပေမဲ့ဒီခေတ်ဒီအချိန်တွေမှာတော့နိုင်ငံတကာနဲ့အမီအင်တာနက်တွေရှိနေပြီအဲ့တော့ပညာရေးတွေလည်းအဆင့်မြင့်လာပြီအဲ့တော့သူတို့ရဲ့အတွေးခေါ်တွေကကျွန်တော်တို့တက်ပို့ပြီးတော့မြင့်မားပါတယ် အဲ့တော့ကိုအဓိကပြည်သူတွေလည်းသိပြီးသားပါဒါပေမဲ့ထပ်ပြီးတော့အာနာရှင်စနစ်ကိုစန့်ကျင်ရတဲ့တဲမှာဒါပြည်သူတွေလည်းအရင်တော့ခံခဲ့ရတယ်လည်းရှိတယ်ပေါ့နော်ကြုံလို့ခဲ့ရတယ်ရှိတယ်ဆိုတော့အဓိကစန့်ကျင်ရတဲ့အကြောင်းလေးဒီနေ့ကနေထပ်ပြောလို့ အာနာရှင်စနစ်ဆိုတာကျွန်တော်တို့လက်မခံပါဘူးခင်ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ငယ်လေးကလေးကမဆာလာနာဝတာနော်အဲ့ဒီအဆက်ဆက်ကျွန်တော်တို့ဒုက္ခတွေရောက်ခဲ့တယ်အမျိုးစုံဆင်းရဲငတ်ပြတ်တယ်နော်နိုင်ငံအခြေအနေရောအရာရာအားလုံးအနှိမ့်ပါဆုံးဖြစ်ခဲ့ရတယ်ကျွန်တော်တို့သားတွေသမီးတွေလက်ထက်ကြရင်အဲ့ဒါမျိုးမဖြစ်စေချင်ပါဘူးအဲ့ဒါကြောင့်ပါ ဟုတ်ကဲ့ပါအဲ့တော့ပြည်သူတွေရွေးချယ်တင်ပြထားတဲ့အစိုးရဒါနိုင်ငံတော်သမ္မတကြီးနဲ့မင်းစုပေါ့နော်သူတို့ရဲ့အတွက်ဘောဒီနေ့ကနေဘယ်လိုမျိုးလေးစစ်တောင်းလေးပြောစင်တာလေးရှိနေလဲ ဟုတ်ကဲ့ပါအမြန်ဆုံးပြန်လွတ်ပါစေအမြန်ဆုံးပြန်လွတ်ပါစေ ဟုတ်ကဲ့ပြည်သူတွေအားလုံးအတွက်ခင်ဗျားပေးစကားလေးသူ့ခေါင်းလာပြော ဟုတ်ကဲ့ကျွန်တော်တို့ဆိုတဲ့နေရာမှာဟိုကျွန်တော်တို့အနုပညာရှင်တွေပေါ့နော်အဲ့တော့ပြည်သူနဲ့အမြဲရပ်ပါမယ် ကျေးဇူးပါ ဟုတ်ကဲ့ကျေးဇူးပါ တို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ရောမတန်းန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 ဲ့တို့လောင်းလောင်းနဲ့ပြန်လို့ရဲမဲစုကျမ်းပါပါစေမဲစုကျမ်းပါပါစေအောင်ရမည်ဒီမိုကရေစီရရှိရဲဒီမိုကရေစီရရှိရဲစစ်အာဏာရှင်ကြရှုံးရဲစစ်အာဏာရှင်ကြရှုံးရဲစစ်အာဏာရှင်ကြရှုံးရဲရှေ့တော်မူအောင်ရမည်ရှေ့တော်မူအောင်ရမည် ရုံးမတန်းနဲ့ရုံးမတန်းနဲ့ ရုံးထွက်ရုံးထွက် ရုံးမတန်းနဲ့ရုံးမတန်းနဲ့ ရုံးထွက်ရုံးထွက် ရုံးမတန်းနဲ့ရုံးမတန်းနဲ့ ရုံးထွက်ရုံးထွက် ဘုံချုပ်ပေးတဲ့စစ်ပညာ ပြည်သူတွေကိုတတ်ဖို့မဟုတ်ဘူး ဘုံချုပ်ပေးတဲ့စစ်ပညာ ပြည်သူတွေကိုတတ်ဖို့မဟုတ်ဘူး ဘုံချုပ်ပေးတဲ့စစ်ပညာ ပြည်သူတွေကိုတတ်ဖို့မဟုတ်ဘူး စစ်တပ်နဲ့ရဲ့ဘသူသားလဲ ပြည်သူသား စစ်တပ်နဲ့
နဲ့ရဲဘသူသားလဲပြည်သူသားစစ်တပ်နဲ့ရဲဘသူသားလဲပြည်သူသားတို့ကောင်းဆောင်တွေပြန်လို့ရဲတို့ကောင်းဆောင်တွေပြန်လို့ရဲတို့ကောင်းဆောင်တွေပြန်လို့ရဲမေစုကျမ်းပါပါစေမေစုကျမ်းပါပါစေမေစုကျမ်းပါပါစေအရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်တပိတ်မောက်တပိတ်မောက်တပိတ်မောက်ဒီမိုကရေစီရရှိရေးဒီမိုကရေစီရရှိရေးစစ်အာဏာရှင်ကြရှုံးရေးစစ်အာဏာရှင်ကြရှုံးရေးအရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်အရေးတော်ဘုံအောင်ရမည်ဒီလိုနိုင်ငံအရေးမှာပေါင်းရတာကကိုယ့်ရဲ့ခံယူချက်ကိုယ့်သဘောကိုယ်ဆန္ဒနဲ့ပါအခုချိန်မှာကျမလည်းပြည်သူတယောက်ပါပဲအဲ့တော့ပြည်သူတယောက်အနေနဲ့ကိုယ့်ရဲ့ခံစားချက်ကိုဒါလွတ်လပ်စွာထုတ်ဖော်ခြင်းပါဟုတ်ကဲ့ပါအဲ့တော့ဒီထွက်နေတဲ့ကိုယ်ကဘယ်လိုလဲမှာနားလေးပြည်သူကိုပြောချင်တာလဲဟုတ်အဓိကကတော့အားတင်ထားကြဖို့ပါအားမလျှော့ပါနဲ့ကျမရုံထူဝီယူဆိုင်ပါဟိုပါပေါ့မှားထားရတော့ပြန်ပြီပေါ့နော်အဲ့တော့အဓိကတော့အားလုံး safe ဖြစ်အောင်နေပါနောက်ရက်တွေအတွက်လည်းအားတင်ထားပါဟုတ်ကဲ့ပါအခုအချိန်တွေမှာဆို CDM ကအရေးကြီးဆုံးပါပဲအဲ့တော့ပြည်သူဝန်ထမ်းတွေဒါပြည်သူ့ဘက်တော်သားတွေပေါ့နော်အားလုံး CDM မှာပါဝင်ပေးကြဖို့ရွှေရတောင်းဆိုပါတယ်တောင်းပန်ပါတယ်ပါဝင်ပေးကြပါဒါအနာဂတ်မှာကောင်းမွန်သောအရာတွေလာဟိုက CDM မှာပူပေါင်းပါဝင်ပေးမှသာလေရရှိမှာပါလို့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒီစကားလေးနဲ့ပြောပြအောင်ပြတဲ့ညာရှိနေတယ်ကျိုးမမြင်တဲ့အတွက်ဒီနေ့ခံယူချက်ကတော့ဟိုပြည်သူတွေကပြည်သူပါပဲဒါကြောင့်မို့လို့ဆိုပြည်သူတွေလည်းကိုပြောမှာလေအဲကြောင့်ပြည်သူနဲ့အတူတူတရားတဲ့ပူပေါင်းပါဝင်သွားပါမယ်အဆုံးကိုချစ်ဖြစ်ပါလေဒါကြောင့်မို့ဒီနေ့ဒီညကဆန္ဒထုတ်ဖော်နေကြတဲ့ပွဲကိုကြားခဲ့ရပါရှင်သူကဟိုဆရာတော်ကြီးကိုမညကိုလာတာမင်္ဂလာပါအခုချိန်မှာတော့တကယ်ကိုစိတ်မကောင်းစရာစိတ်ထိခိုက်စရာကိစ္စတွေနဲ့ပဲအကုန်လုံးကြုံနေရပါတယ်ရှင်အဓိကတော့ပြည်သူတွေကိုလေအဲ့ဒီကင်းစေချင်ပါတယ်ဒါကြောင့်မလို့အားလုံးပဲပေါ့နော်ရှောင်စရာရှိရာရှောင်ပြီးတော့အချင်းချင်းငြိမ်းချမ်းစွာဆန္ဒထုတ်ဖော်တဲ့နေရာမှာအချင်းချင်းကူညီဆောင်ရှောက်အပြန်အလှန်ကူညီဆောင်ရှောက်ပြီးတော့ဆန္ဒဖော်ထုတ်နိုင်ပါစေအောင်မြင်ပါစေပေါ့နော်အဲ့ဒါအဲ့ဒီလိုမျိုးဆန္ဒပြင်းပြနေပါတယ်ရှင် CDM အတွက်ပေါ့မှာဘယ်လိုမျိုးလေးပြောချင်လဲအခုအရေးကြီးဆုံးကတော့ CDM ပါပဲရှင်အစိုးရလည်း CDM supporter တယောက်ပါ CDM ကိုတို့တက်နိုင်တဲ့များပေါ့နော်အဆုံးထိစ조사ပြီးတော့လူပညာရှင်တွေအားလုံးပေါ့အဆုံးထိစ조사ပြီး support သွားပါမယ်ဒါကြောင့်မို့ CDM ကိုဝိုင်းပြီးတော့ support ပေးကြဖို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါရုံးမတက်နဲ့ရုံးထွက်ဖို့အတွက်တော့ဘယ်လောက်ထိအရာလူမျိုးတွေပြောချင်တာလေးရှင်းပြဆက်ပြီးတော့ CDM ကိုလို့ပေါ့သုံးဝဲနေပေါ့ရုံးမတက်နဲ့ရုံးထွက်ဆိုရုံးမတက်နဲ့ရုံးထွက်ဆိုတဲ့ဟာလေးကိုမှဘယ်လိုမျိုးလေးထပ်ပြီးပြောချင်တာလဲရုံးမတက်ကြပါနဲ့ပေါ့နော်ရုံးမတက်ပဲနဲ့ရုံးထွက်ကြပါလို့ဆိုပြောချင်ပါတယ်ရှင်အခုချိန်မှာလည်းဆိုတော့ခေါင်းဆောင်တွေလည်းအချိန်ခံထားဖြစ်တဲ့အတွက်ခေါင်းဆောင်တွေလွတ်တဲ့အချိန်ကြမှာပဲရုံးပြန်တက်ကြပါရှင်ဒီချိန်မှာလည်းဆိုတော့အနာဂတ်မျိုးဆက်အတွက်အားပုံသုံးပြီးတော့ကြိုးစားရမယ့်အချိန်ဖြစ်ပါတယ်အဲ့တော့အနာဂတ်မျိုးဆက်အတွက်စာနာရတော့အပြင်အခုလမ်းပေါ်မှာတို့ပညာရှင်တွေရောပြည်သူတွေရောဒီလူငယ်တွေရောအများကြီးရောက်နေကြပါပြီအားလုံးကိုစာနာတဲ့အနေနဲ့ကျွန်တော်ခုနပြောလို့ကျွန်တော်တို့ရဲ့လူကြီးသားသပင်းဆိုတာလေးအပြင်လူမှုတိုင်းဝိုင်းလူမှုပြည်သူအားလုံးရဲ့စာနာတစ်ခုတည်းဖြစ်ပါတယ်အဲ့တော့ APP ပွဲတွေမှာပါတဲ့လုံခြားတဲ့လူတွေရှိပါလေအားလုံးပြည်သူတွေအားလုံးအတွက်ဆိုလို့ရှိရင်ပြည်သူတွေအားလုံးနဲ့တရားနဲ့ပါဝင်သွားပါမယ်အကုန်လုံးကိုအဓိကပြောချင်တာတော့အန်ဒီရဲ့အရန်ကင်းစေချင်ပါတယ်ရှင်အဲ့တော့အားလုံးပဲဟိုငြိမ်းချမ်းစွာဆန္ဒထုတ်ဖော်တဲ့နေရာမှာအန်ဒီရဲ့ကင်းကြပါစေရှင်တဦးနဲ့တဦးလည်းရိုင်းပင်းကူညီပြီးတော့စောင့်ရှောက်ပြီးတော့အန်ဒီရဲ့ကင်းနဲ့ဆန္ဒထုတ်ဖော်နိုင်ကြပါစေရှင်ဟုတ်ကျေးဇူးပါရှင်ခုမြန်မာပလာဇာရှင်းမှာပေါ့နော်ကဘာရေးပြလန်းပေါ်မှာပါဟုတ်ကဲ့ပေါ့ပါပြီတာလေးပေါ့ဟုတ်အခုဒါမြန်မာနိုင်ငံသူနိုင်ငံသားတွေကတော့ပြည်သူအားလုံးဟာကြာရကဏ္ဍနဲ့ကိုယ်နဲ့ကဏ္ဍနဲ့ပါဝင်ရမယ့်အချိန်ပါအဲ့အချိန်မှာညီမတို့
နေပြီးတော့ရုပ်ရှင်ဂီတတို့တကယ်ပေါ့နော်အကုန်လုံးစုပေါင်းပြီးတော့ဒီမှာငင်းညမ်းစွာနဲ့ဆန္ဒပြတဲ့ပွဲပြုလုပ်တာဖြစ်ပါတယ်ရှင်ဒီသူတယောက်နေလဲကလုံးဝကိုမပါဝင်လိုက်လို့ရှိရင်ကိုတစ်သက်လုံးလေးပြမတက်ဘယ်နဲ့နေရတော့မဲ့ခံစားချက်မျိုးနဲ့ကိုခံစားရပါတယ်ဒီမှာပြည်သူတိုင်းရကြာရတာဝဲကိုတက်နိုင်တဲ့ဘက်ကနေပြီးတော့ပါဝင်ကြပါပါဝင်စေချင်ပါတယ်ပို့ပြီးတော့လည်းကိုလည်းပို့ပြီးတော့ယုံကြည်ချက်ပို့ရှိလာတယ်ပို့ပြီးလည်းလက်ပြလုံလာပါတယ်ကိုအသက်ရှင်ခြင်းကိုထပ်အမြဲတမ်းပြောပါတယ်ကိုအသက်ရှင်ခြင်းကိုတယောက်အနေနဲ့ပဲဖြစ်ဖြစ်မိုးဆက်မိုးဘက်ကနေပြီးတော့ပင်လယ်ကြီးဖြစ်လာပါတယ်ကိုအသက်ရှင်ခြင်းကတန်မိုးရှိအသက်ရှင်ခြင်းဖြစ်ရှင်တယ်လို့ထပ်အမြဲတမ်းပြောခဲ့ပါတယ်အဲ့အတွက်တောက်တနေရာတွေခန်းတကနာနဲ့ပါဝင်လာဖြစ်ပါတယ်ရှင်ဟုတ်အဓိကတော့သက်ခုနပြောသလိုပဲပေါ့နော်လက်နက်တွေဘယ်လောက်ရှိထပ်တော့ဒီစိတ်တက်နဲ့ပဲတိုက်ပွဲကိုဝင်နေကြတဲ့သူတွေဖြစ်ပါတယ်ပြည်သူတွေအနေနဲ့ဒီခွန်အားအကြီးဆုံးဖြစ်တဲ့စိတ်တက်အင်အားနဲ့ပဲထပ်တော့တိုက်ပွဲဝင်နေတာဖြစ်ပါတယ်အဲ့တော့ထက်လဲစိတ်တက်နဲ့ပါပဲငငယ်တွေကမွေးဖွားလာတဲ့ကပြည်သူအတွက်အများအတွက်ဆိုတဲ့စိတ်နဲ့ထက်ရှင်သန်ခဲ့ရပါဘယ်ဟာပဲလုပ်အများအတွက်ပြည်သူအတွက်ဆိုတဲ့စိတ်နဲ့လုပ်တဲ့အတွက်ဒီချိန်မှဒီမဖြစ်မနေကိုဒီစိတ်တက်တွေကတစ်ဖွားဖွားကိုစပွားတိုးတက်လာတဲ့အချိန်ဖြစ်တယ်လို့ထင်ပါတယ်အဲ့တော့လည်းအခုဆိုလို့ရှိရင်စုပေါင်းဆန္ဒပြ9ရက်ပေါ့နော်9ရက်တာကလာရှိပြီ9ရက်၄ရက်ဆို6ရက်ဖြစ်သွားပြီ6ရက်လုံးထပ်ပါဝင်ဖြစ်ပါတယ်ဟုတ်အဓိကတော့ထပ်တော့အကုန်လုံးစိတ်တက်ကတော့လုံးဝထိတ်ဆုံးထိကိုအထွတ်ထိပ်ရောက်ပြီးတော့အတော့ပေါ်ဆိုင်ဖြစ်ရပါမယ်ဒါပေမဲ့ထပ်တော့ဒီငိမ့်ချမ်းစွာဆန္ဒပြပြီး limit တစ်ခုစီးတစ်ခုထဲမှာတက်တော့လေမြန်ကိုတုံးပြီးတော့ view ထားနဲ့ထပ်တော့လုံးဝမှာဖြစ်ပါတယ်ဒီမိုကရေစီနီလန်တိုင်းဒီမိုကရေစီစက်ရင်စက်ညိုးနဲ့အားလုံးကိုဝင်အောင်ပေါ့နော်ဘောင်းအတွဲမှာပဲထပ်တော့လေပြည်သူတွေရဲ့ရှင်တွေကနေစိတ်ဆန္ဒတွေပြည်သူတွေပို့တာတဲ့မြစ်တာတွေပြည်သူတွေရဲ့ဆန္ဒတွေအကုန်လုံးပြောပေါ်နေတာဖြစ်ပါတယ်ရှင်တန်ကြီးဟုတ်ပါတယ်အဓိကလူတိုင်းမှာပေါ့တော့ရတယ်ပြီးတော့စိတ်တကောင်ကအစာချင်းတကောင်အစာသိမ့်မယ်ဆိုရင်ကြောက်ကြကြီးပါပဲကို့အထိနာတာကြီးပါပဲအခုတက်တော့နေ့ဆန္ဒပြထွက်နေကြတယ်ဘယ်အချိန်မှများကို့ထိခိုက်တရားရမလဲဘယ်အချိန်မှများအသက်ဆုံးရှုံးရမလဲဆိုတာကိုအမခံချက်မရှိဘူးဒါပေမဲ့အမခံချက်မရှိတယ်မဲ့တို့ပြည်သူတယောက်အနေနဲ့အကြောက်တရားနဲ့ဆက်ပြီးတော့ရှင်သန်အောင်ပို့ပြီးကြောက်တဲ့အတွက်ကြောင့်ကိုယ့်ရဲ့အနာဂတ်ကလူငယ်တွေနောက်ထပ်ဝေးဖွားလာမယ်အနာဂတ်လူငယ် generation အဆက်ဆက်တွေအကြောက်တရားနဲ့ဆက်ပြီးတော့ရှင်သန်ရင်ဘလို့များတို့ဘွားတွေခက်ခဲမလဲဆိုတော့ကိုချင်းစာစိတ်တွေနဲ့ပေါ့နော်အဲ့ရှင်သန်အောင်ပို့ကြောက်တာအကြောက်တရားနဲ့ရှင်သန်အောင်ပို့ကြောက်တဲ့အတွက်လောတဲ့သိမာကိုကြောက်တဲ့စိတ်တွေပေါ်ပေါ်ပြီးမှမရှိတော့ဘူးဒါပေမဲ့သိမာကိုမကြောက်ဘူးဆိုပေမဲ့လည်းသိရဲတိုးခိုင်းတာမဟုတ်ပါဘူးညံအသက်ကိုညံဆောင်ပါတယ်ညံကိုပြီးတော့မကောင်းသောဘုရားတွေခင်းပြီးတော့ဒီမိုကရေစီနည်းလမ်းတိုင်းတော့ဆန္ဒပြကြမယ်အဲ့ကြားထဲမှာကိုယ့်ဘက်ကမှန်မှန်ကန်ကန်စီးထဲမှာနေပါရဲ့နဲ့ကိုယ်ဆိုသိဆုံးသွားတဲ့သူရှိပါတယ်အဲ့တော့လေအဲ့အကြောင်းမလို့တို့ပြောပါသိမာတော့ဒီလိုက်ကြောက်ကြပြီပဲအကြောက်ကြားနဲ့မရှင်းတဲ့နေတဲ့ကိုသားပြည့်နေတဲ့ဒီမှာလေးကတို့တို့သတိခံသွားတာပြရတဲ့အတွက်စိတ်လည်းမကောင်းပါဘူးဝင်စေချင်ပါတယ်ဒါဒီအဲ့လိုမျိုးပါဝင်ခြင်းခုတယောက်ချင်းစီတိုင်းရဲ့ပါဝင်ခြင်းကြောင့်ဘာဖြစ်လာနိုင်လဲဆိုလမ်းပေါ်ထွက်နေတဲ့ပြည်သူတွေလမ်းပေါ်ထွက်စရာမလိုတော့ပါဘူးအသက်ကိုဖက်နဲ့ထုတ်ပြီးထွက်ရတဲ့ပြည်သူတွေအသက်အတွက်လည်းအန္တရာယ်မရှိတော့ပါဘူးအကုန်လုံးလိုအောင်စရာမလိုဖြစ်စရာမလိုငြိမ်းချမ်းစွာနဲ့ကိုယ့်ရဲ့ထဲမှာကိုယ်နေပြီးတော့တန်ဖိုးတီးစရာမလိုပဲနဲ့ငြိမ်းချမ်းတဲ့ဘဝကိုငြိမ်းချမ်းတဲ့အခြေအနေတွေဖက်တော့ရောက်အောင်မှာဖြစ်ပါတယ်အဲ့လိုရောက်ဖို့အတွက် CDM အရန်အရေးကြီးပါတယ်ခုတယောက်ချင်းစီကခဏခဏများရုံးမတက်ပဲနဲ့အိမ်မှာပဲဟိုပြည်သူတွေအားလုံးနဲ့အတူတူဆန္ဒထုတ်ဖော်ပေးကြပါလို့ပြောချင်ပါတယ်ရှင်သူတို့အကြောက်တရားတွေပေါ့နော်ဒီကနေ့မှာငါတို့သားစာဘယ်လိုလုပ်မလဲငါတို့ပြင်ဆင်နေဘယ်လိုလုပ်မလဲဆိုတော့စိတ်တွေအများကြီးရှိနေအောင်တွေ့ရပါတယ်အဲအကြောက်စိတ်တွေအတွက်ပြည်သူတွေအကုန်လုံးကလည်းဒါတွေပြည်သူပေးတဲ့သားစာပါပြည်သူပေးတဲ့ပြင်ဆင်တွေပါအဲ့ဒီမှာပြည်သူတွေနဲ့ပူးပေါင်းပါဝင်ပြီးတော့လှုပ်ရှားကြမယ်ဆိုလို့ရှိရင်ပြည်သူတွေဘက်ကလည်းပြန်ပြီးတော့ဒီလိုစဉ်းစားတာတွေအများကြီးရှိပါတယ်အဲ့ဒီအတွက်ဘာမှမကြောက်ကြပါနဲ့အဓိကရုံးထွက်ပေးပါရုံးထွက်ပေးပါဒီတယောက်တည်းဟုတ်ပဲနဲ့ကိုကိုယ်တိုင်ငါတယောက်တည်းရုံးနဲ့ဘာဖြစ်မှလဲဆိုတဲ့စိတ်ကိုမတွေးပါနဲ့အခုတယောက်တည်းခွန်အားနဲ့ပင်လေရေးတာကြည့်ပါတနိုင်ငံလုံးပြောင်းလဲသွားနိုင်ပါတယ်ရှင်အဲ့အတွက်ရုံးမတက်ပါနဲ့ရုံးထွက်ပေးပါလို့ပြောချင်ပါတယ်ရင်ထဲမှာအရန်ခံစားရတယ်ပြည်သူတယောက်အနေနဲ့ရောပေါ့နော်အရန်ခံစားပြီးဆို
မမျော်လင့်ပဲနဲ့ပေါ့နော်ကိုရမ်းချစ်ရမ်းဂုံယူရမ်းလေးစားတဲ့အမေစုကိုအဲ့လိုလောက်သွားတာလုံးဝမခံရနိုင်ဖြစ်ပါဘူးရှင်ဟုတ်အဲ့တော့ဒီသူတွေနဲ့တသားရဲဆိုလို့ရှိရင်လည်းဘယ်လိုမျိုးလေးပြောချင်လဲဒီသူတွေနဲ့တသားရဲအပြင်ထွက်တယ်လမ်းထွက်တယ်ဒီအောင်နဲ့ခင်တို့စန့်ကျင်တယ်ပေါ့နော်ဟုတ်အဲ့တော့လက်ရှိပြောချင်တဲ့စကားဆိုပြောချင်တဲ့စကားဆိုဘာဖြစ်လဲလဲခင်လက်ရှိအခုပေါ့နော်ဒီဖန်ချုပ်သားတဲ့နန်းခင်တို့အရန်ကိုလေးစားအားကြတဲ့နိုင်ငံခေါင်းဆောင်တွေပြန်လွှတ်ပေးပါလို့ဟုတ်ကဲ့ပါလည်းအဲ့တော့ CDM စနစ်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးလေးပြောချင်တာ CDM စနစ်အားလုံးတိုက်ထုတ်ကြမယ်အဲ့ CDM ကိုလုံးဝကိုပေါ့နော်ဟိုနန်းခင်နေနဲ့ထောက်ခံတယ်ဟုတ်အဲ့တော့ရုံးမတက်နဲ့ရုံးထွက်ပေါ့နော်ဟုတ်ကဲ့အဲ့ဒါကြောင့်ရုံးမတက်နဲ့ရုံးထွက်ပါအဲ့ရုံးထွက်ကြပါအဲ့နန်းခင်တို့နဲ့ပြည်သူနဲ့သွေးနဲ့တသားရဲရှိပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့အဲ့တော့ရုံးထွက်ဖို့အတွက်တွေ့ဝင်နေတဲ့အချို့တွေရောဘယ်လိုမျိုးလေးဒီနေရာနေမြစ်တာရိုက်အဲ့ရုံးမထွက်နဲ့ပေါ့ရုံးမထွက်နိုင်တဲ့ချို့သူတွေကတော့ရုံးထွက်ချင်တယ်ဒါပေမဲ့ရုံးမထွက်ရဲကြအောင်ရုံးထွက်ကြပါဘာလို့ဒီလိုမျိုးအားလုံးတူတူညီအားလုံးတိုက်ပွဲဝင်ကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါလည်းအဲ့တော့ဒီနေ့ဆိုဒါအာနာရှင်စနစ်ကိုစန့်ကျင်တာပေါ့အဲ့တော့အာနာရှင်စနစ်ကိုစန့်ကျင်တဲ့အခါမှာအဓိကဒါပြောချင်တဲ့စကားဆိုဘာကြောင့်အဲ့လိုမျိုးလေးပြောချင်ဒါလုံးဝတရားမများတောက်လို့ပြောချင်ပါဟုတ်အဲ့တော့ဒီသူတွေအတွက်ကောဒီထွက်နေတဲ့ကိုယ်တိုင်ငယ်တဲ့လူတွေကြီးတဲ့လူတွေအဲ့တော့ဒီလိုမျိုးဖြစ်သွားတာပေါ့နော်နိုင်ငံတို့လူငယ်အတွက်အရန်ထိခိုက်တယ်ဆိုကျောင်းတက်မဲ့ချိန်ကလေးတွေကျောင်းမတက်ရဘူးခုဆိုမှကိုဗစ်ဖြစ်တယ်ကိုဗစ်ဖြစ်ပြီးတဲ့ချိန်မှာစီးပွားရေးပြန်ကောင်းတော့မျောလင်းရဒီမျိုးထပ်ပြတဲ့ချိန်မှာပြည်သူတွေကလုံးဝဘာမှမျောလင်းချက်တွေမရှိတော့လူငယ်တွေကပို့ပြီးတော့စိုးတာပေါ့နော်ဒါကြောင့်ဒီလိုမျိုးတွေနိုင်ငံတို့ဖြစ်မခံကြပါဘူးဟုတ်ကဲ့ပါပြည်သူတွေမဲနဲ့ပတ်သက်ပြီးတော့နိုင်ငံဘယ်လိုမျိုးလေးပြောချင်တာရှိပြည်သူတွေနဲ့မဲတာတော့ကွာနေတာတော့သိပါတယ်အဲ့တော့ဘသူနိုင်နေဆိုတာလည်းအားလုံးသိပြီးဖြစ်ပါတယ်လူငယ်တွေကစလူကြီးရဲ့ဆောင်အားလုံးမေးပြီးဘသူတွေနိုင်နေဆိုသိပြီးသားပါဟုတ်ဟုတ်ကဲ့ပါကိုလိုက်ရောဒီအပြင်ကမ်ပိန်းတွေမှာဘာလေးတွေပါဝင်ဖြစ်လဲနိုင်ငံအဓိကဒီမျိုးနုပညာတွေနဲ့ပေါင်းတယ်ကိုတိုင်းထွက်တယ်လမ်းထွက်ပြီးတော့ပေါ့တငယ်ချင်းနဲ့ပေါင်းပြီးတော့ဒီမျိုးတွန်းလှန်ကြတယ်ပေါ့နော်ဟုတ်တလုံးပြီးကမ်ပိန်းတဘောကတီးတယ်ညတိုင်းတီးတယ်အမလေးအိမ်မှာဆိုတော့ရှောက်8နာရီမထုတ်ခင်ကကိုကအရင်တီးရတငယ်ချင်းတွေနဲ့ပူပေါင်းရတဲ့တီးတယ်အခုဆိုရင်ဟိုဘယ်လိုလူစုလူဝေးမလုပ်ရပြောခါကြကိုပါတော့ကိုအိမ်မှာတီးတယ်ပေါ့နော်အမေတော်မှဟဲနားကြီးရတော်ပါတော့ပေါ့နော်ဟိုနေ့ကိုဘင်းရတွေဟိုဖြစ်မယ်ဒါပေမဲ့ကိုကကြီးမဆိုင်ဘူးတီးတာပေါ့နော်ဟုတ်ကဲ့ပါတကယ်ဒီကနေအားလုံးအတွက်ကိုအားပေးစကားလေးပြောပေးပါအားလုံးပေါ့ fighting စူးစမ်းကြပါဒါ online တိုက်ကြပါမယ်လို့ပြောချင်ပါတယ်ဟုတ်အရင်ကနေပြီးတော့ရပ်ဖက်ခံရတဲ့ညီမလေးတယောက်ရှိတယ်တနက်မှာဝိုင်းညီမလေးတော့ပါပြောချင်တယ်စိတ်မကောင်းဖြစ်ပါတယ်ဆိုတော့ဒီညီမလေးကဘာမှမဟုတ်ပဲနဲ့တူမှာပေါ့နော်ဟိုဒီမျိုးပြစ်ခံရပုံမှာလည်းခင်တို့အရင်နဲ့စွနေတယ်ဘာလို့ဆိုတော့ဟိုပြောမလဲဗီဒီယိုထဲမှာကြည့်ချင်ရပြီးသိနိုင်ပါတယ်ဒါဒီအပြစ်မဲ့တဲ့လူတယောက်ကိုပေါ့နော်ဖြစ်မိသွားတာဒါကြောင့်လည်းခင်တို့အနေနဲ့စီကန်းတကြပေါ့နော်လည်းခင်တို့ဒါစန့်ကျင်ဖို့လည်းလိုပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါလည်းဒါနိုင်ငံတကာထုတ်ဖောက်ဖို့ဒါ trend လေးနဲ့ဒါဆန္ဒငင်းညက်ဆန္ဒပြလေးလည်းတွေ့ရတယ်ဆိုတော့ဒီပေါ်ဘယ်လိုပြောချင်လဲနိုင်ငံဒီကိစ္စကိုနိုင်ငံတကာသိဖို့လိုအပ်တယ်အဲ့တော့နိုင်ငံတကာသိဖို့အတွက်ကိုနိုင်ငံတကာသိနိုင်ဖို့နဲ့ခင်တို့အနေနဲ့ဘုတ်ကင်တာတော့မှတကယ်အင်္ဂလိပ်လိုတွေဘုတ်ကင်ဖို့လည်းလိုအပ်တယ်ပြီး Facebook မှာလည်း hashtag တွေရေးပြီးတော့ပဲဒါကိုလည်းဘာပေါ့နော်ရေးဖို့လည်းလိုအပ်တယ်ပြီးရင်ပေါ့နော်နေ့တိုင်းပေါ့နော် Instagram နဲ့ Twitter တို့မှာလည်းပေါ့နော် Facebook မှာလည်းတင်ဖို့ပဲလိုအပ်ပါတယ်ရှင့်ဟုတ်ကဲ့ပါမတန်းနဲ့ရုံးမတန်းနဲ့ရုံးထွက်ဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးစစ်တပ်နဲ့ရဲ့ဘသူသားလဲပြည်သူသားစစ်တပ်နဲ့ရဲ့ဘသူသားလဲပြည်သူသားဒိုကောင်းဆောင်တွေပြန်လို့ရေးဒိုကောင်းဆောင်တွေပြန်လို့ရေးဒိုကောင်းဆောင်တွေပြန်လို့ရေးမေစုမေစုရေတော်ဘုံရေတော်ဘုံတပိတ်ဒီမိုကရေစီရရှိရေးဒီမိုကရေစီရရှိရေးဆရာနာရှင်ကြာရှောင်းရေးဆရာနာရှင်ကြာရှောင်းရေးဆရာနာရှင်ကြာရှောင်းရေးရေတော်ဘုံတို့ပြည်သူတွေညီရလားဟဲ့တို့ပြည်သူတွေညီရလားဟဲ့တို့ပြည်သူတွေညီရလားဟဲ့ရောမတန်းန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 ဲ့ဘောတော့ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘောတော့ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘောတော့ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးစစ်တပ်နဲ့ရဲ့ဘုသူသားတဲ့
အာနာရှင်စနစ်ကြဆုံးရေးအာနာရှင်စနစ်ကြဆုံးရေးအရေးတော်ဘုံအရေးတော်ဘုံအရေးတော်ဘုံ တို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ညီရဟဲ့ရုံးမတန်းနဲ့ရုံးမတန်းနဲ့ရုံးထွက်ရုံးထွက်ရုံးမတန်းနဲ့ရုံးမတန်းနဲ့ရုံးထွက်ရုံးထွက်ရုံးမတန်းနဲ့ရုံးမတန်းနဲ့ရုံးထွက်ရုံးထွက်ဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးရဲနဲ့စစ်သားဘသူသားလဲပြည်သူသားပြည်သူသားရဲနဲ့စစ်သားဘသူသားလဲပြည်သူသားပြည်သူသားရဲနဲ့စစ်သားဘသူသားလဲပြည်သူသားပြည်သူသားစုချမ်းသာပါစေစုချမ်းသာပါစေရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်တပိတ်တပိတ်မောက်မောက်တပိတ်တပိတ်မောက်မောက်တပိတ်တပိတ်မောက်မောက်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ဒီမိုကရေစီရရှိရေးတို့ရဲတို့ရဲဒီမိုကရေစီရရှိရေးတို့ရဲတို့ရဲဒီမိုကရေစီရရှိရေးတို့ရဲတို့ရဲတပိတ်တပိတ်မောက်မောက်တပိတ်တပိတ်မောက်မောက်တပိတ်တပိတ်မောက်မောက်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်တို့ပြည်သူတွေညီရလားဟဲ့ညီရဟဲ့ညီရဟဲ့ရုံးမတန်းနဲ့ရုံးမတန်းနဲ့ရုံးဖက်ရုံးဖက်ရုံးမတန်းနဲ့ရုံးမတန်းနဲ့ရုံးဖက်ရုံးဖက်ရုံးမတန်းနဲ့ရုံးမတန်းနဲ့ရုံးဖက်ရုံးဖက်ဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးစစ်တပ်နဲ့ရဲဘသူသားလဲပြည်သူသားပြည်သူသားစစ်တပ်နဲ့ရဲဘသူသားလဲပြည်သူသားပြည်သူသားစစ်တပ်နဲ့ရဲဘသူသားလဲပြည်သူသားပြည်သူသားတို့ကောင်းဆောင်တွေပြန်လို့ရဲတို့ရဲတို့ရဲတို့ကောင်းဆောင်တွေပြန်လို့ရဲတို့ရဲတို့ရဲတို့ကောင်းဆောင်တွေပြန်လို့ရဲတို့ရဲတို့ရဲမေစုချမ်းပါပါစေမေစုချမ်းပါပါစေမေစုချမ်းပါပါစေရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ဒီမိုကရေစီရရှိရဲတို့ရဲတို့ရဲဒီမိုကရေစီရရှိရဲတို့ရဲတို့ရဲစစ်အာဏာရှင်ကြရှုံးရဲတို့ရဲတို့ရဲစစ်အာဏာရှင်ကြရှုံးရဲတို့ရဲတို့ရဲစစ်အာဏာရှင်ကြရှုံးရဲတို့ရဲတို့ရဲတပိတ်တပိတ်မောက်မောက်တပိတ်တပိတ်မောက်မောက်တပိတ်တပိတ်မောက်မောက်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ဘိုးချုပ်ပေးတဲ့စစ်ပညာပြည်သူတွေကိုတတ်ဖို့မဟုတ်ဘူးစစ်တပ်နဲ့ရဘသူသားလဲပြည်သူသားပြည်သူသားစစ်တပ်နဲ့ရဘသူသားလဲပြည်သူသားပြည်သူသားစစ်တပ်နဲ့ရဘသူသားလဲပြည်သူသားပြည်သူသားတပိတ်တပိတ်မောက်မောက်တပိတ်တပိတ်မောက်မောက်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည်ရဲတော်ဘုံအောင်ရမည် အခုလိုအချိန်မှာ
ဆိုတော့ပြည်သူတွေအားလုံးညီနေကြတာကိုမြင်ရတာတကယ်ကိုအားရှိပါတယ်တိုင်းပြည်အတွက်အားလုံးညီကြပါမယ်စစ်အာဏာရှင်စနစ်ကြာဆုံးရေးတို့ရေးစစ်အာဏာရှင်စနစ်ကြာဆုံးရေးတို့ရေးရဲတော်ဘုံအောင်မြင်ပါစေကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ပြောရင်တော့မကျေနပ်တာတွေထွက်လာမှာပဲခင်ဗျ။ဘာမကျေနပ်တာလဲဆိုတော့အဓိကတော့တရက်နေ့မနေ့ကျွန်တော်အိမ်ကနိုးတဲ့အချိန်မှာကျွန်တော်တို့နိုင်ငံကြီးကကျွန်တော်တို့ဒီမိုကရေစီစနစ်ကိုကျင့်သုံးပြီးတွားနေတဲ့နိုင်ငံကြီးကဒီအဲ့တရက်နေ့မနေ့မှာစပြီးတော့မရင်းကျင်တာကိုခံလိုက်ရတာပါဒါတိုင်းပြည်ကိုမရင်းကျင်တာပါပြည်သူကိုမရင်းကျင်တာပါပြီးတော့ကျွန်တော်တို့ကောင်းဆောင်တွေကိုလည်းပြန်ပေးဆွဲတယ်သူတို့ပြောနေတယ်2008အခြေခံဥပဒေဆိုတာနဲ့ကင်ပြီးတော့သူတို့အသာစီးယူပြီးတော့လုပ်နေကြတာဒီတစ်ခေါက်ကတော့သူတို့ကိုယ်တိုင်ရေးထားတဲ့အဲ့ဒီအသုံးမကျတဲ့2008ဥပဒေကိုတော့မလိုက်နိုင်မဲနဲ့တရားမဲ့ဆိုတာနဲ့အာဏာသိမ်းသွားတာကိုလုံးဝရှုံးချပါတယ်လုံးဝစန့်ကျင်ပါတယ်လုံးဝရှုံးမောင်းပါတယ်ကျေးဇူးတင်ပါတယ်ကြော်ဖို့ဖြစ်ပါတယ်အားလုံးပဲကျွန်တော်ပြည်သူတွေနဲ့တူရတသားတဲ့ကျွန်တော်လူပြည်နယ်သမားတွေရက်တည်ရဆိုတာကျွန်တော်တို့ကပြည်သူတွေကပြည်သူဖြစ်လို့ပါခင်ဗျာပြည်သူတွေဝမ်းနေရင်ကျွန်တော်တို့ငိုကြွေးရပါမယ်ပြည်သူတွေစိတ်မချမ်းသာရင်လည်းကျွန်တော်တို့စိတ်ဆင်းရပါမယ်အားလုံးတူရတသားတော့ပါခင်ဗျာအဓိကတော့ကျွန်တော်တို့ပြည်သူတွေကိုလှုပ်ချင်တဲ့အချိန်မှာလှုပ်ချင်တိုင်းလှုပ်လို့ရတယ်ဆိုတဲ့အကျင့်ဇိုးကြီးနဲ့အနိုင်ကျင့်နေတာကိုမခံချင်လို့ကျွန်တော်တို့အားလုံးတိုက်ပွဲဝင်နေကြတာဖြစ်ပါတယ်စစ်အာဏာရှင်စနစ်ကိုကျွန်တော်တို့ရှုတ်ချပါတယ်ခင်ဗျာအားလုံးအောင်ကြပါစေခင်ဗျာအောင်ပါစေခင်ဗျာအားလုံးမင်္ဂလာပါကျွန်တော်တို့အားလုံးတိုးတက်နေပြီဗျာကျွန်တော်တို့တွေနိုင်ငံတကာနဲ့ရေမောင်တန်းပြီးတော့အာဆီယံမှာကျွန်တော်တို့အမိလိုက်နေပြီဗျာကျွန်တော်တို့ရှေ့ကိုသွားနေတဲ့အချိန်မှာဘာလို့နောက်ပြန်သွားတော့မှလဲဟုတ်တယ်မလားအားလုံးပြည်သူနဲ့ကျွန်တော်တို့လူပညာရှင်တွေဆိုတာတသားတည်းပါပဲအဲ့တော့ကျွန်တော်တို့နေ့တိုင်းကျွန်တော်တို့စိတ်ချမ်းသာနေတယ်မဟုတ်ဘူးခင်ဗျအားလုံးကစိတ်ညစ်နေကြတယ်ဒါပေမဲ့ကျွန်တော်တို့စိတ်ချမ်းသာဖို့အတွက်အားလုံးလက်တွဲညီပြီးတော့အားလုံးတူတူသွားနေကြတယ်ပန်းနိုင်အောင်အားလုံးလိုက်ပါလားအားလုံးလိုက်ပါလားကျွန်တော်တို့တိုးတက်ဖို့ကိုပဲသွားမယ်ဘယ်တော့မှနောက်ကျောင်းပြန်မလဲဘူးအားလုံးညီစေတော့ကျေးဇူးများကြီးတင်ပါတယ်ရဲတော်ဘုံရုံးမတန်းနဲ့ရုံးမတန်းနဲ့ဘိုးချုပ်ပေးတဲ့စစ်ပညာစစ်တပ်နဲ့ရဲဘသူသားလဲတို့ကောင်းဆောင်တွေပြန်လှုပ်ရဲအမေစုအရေးတော်ဘုံဒီမိုကရေစီရရှိရဲစစ်အာဏာရှင်ကြရှုံးရဲစစ်အာဏာရှင်ကြရှုံးရဲတပိတ်အရေးတော်ဘုံဒီကပို့ထားတယ်ဟုတ်ကဲ့ကျွန်တော်တို့ရုပ်ရှင်သဘင်ဂီတအနုပညာညီကိုမတော်များအားလုံးခင်ဗျာကျွန်တော်တို့ခုပြောတဲ့လူတွေကလည်းဟာငါတို့ကဆရာကြီးပဲဆိုဆရာလုပ်ပြီးသွားတာမျိုးမဟုတ်ပါဘူးเนาะအားလုံးအတူတူပါဒါပေမဲ့ကျွန်တော်တို့အားလုံးတိုင်နေမေနဲ့ရည်ဝထားတဲ့ရည်ရွယ်ချက်ကအမုန်းတရားကိုအခြေခံတာမျိုးလုံးဝမပါပါဘူးကျွန်တော်မှအမုန်းတရားမရှိဘူးဒါပေမဲ့ကျွန်တော်ဒီဘာလို့သွားလဲဆိုတော့
လက်ရှိအခြေအနေဒီစနစ်ကြီးကိုဘယ်သူမှမကြိုက်ဘူးမကြိုက်တဲ့အတွက်ငင်းငင်းချမ်းချမ်းဆန္ဒပြတာဖြစ်တယ်ထိတ်တိုက်တွဲဆုံမှုနဲ့ပဋိပက္ခဖြစ်မဲ့ရေးအားလုံးကိုရှောင်ရှားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်အားလုံးကြိုက်မှမကြိုက်တာမကြိုက်ကြောင်းဆန္ဒပေါ်ထုတ်ခွင့်ရှိပါတယ်အဲ့ဒါလူ့အခွင့်အရေးဖြစ်ပါတယ်ကျွန်တော်အားလုံးရဲ့အခွင့်အရေးကိုငြိမ်းငြိမ်းချမ်းချမ်းပြတာဟုတ်ပါတယ်နော်ဘယ်သူမှမုန်းလားဆိုမုန်းတရားဘာမှမပါဘူးဒီအာနာရှင်စနစ်ကိုလုံးဝကန့်ကွက်တယ်ရှုံချတယ်ကြိုက်လားမကြိုက်ဘူးဒီစနစ်အောက်မှာနေချင်လားဆိုရင်မနေချင်ဘူးအဲ့ဒီတော့ကျွန်တော်အားလုံးစုပေါင်းပြီးငြိမ်းငြိမ်းချမ်းချမ်းဆန္ဒပြတာဖြစ်ပါတယ်ခင်ဗျာလုံးဝကျွန်တော်တို့ပဋိပက္ခဖြစ်မဲ့လုံးဝဦးမတည်ပါဘူးအမုန်းတရားပါတဲ့ဆဲဆိုခြင်းလောင်ပြောင်ခြင်းမှုလုံးဝမပြုပါဘူးကျွန်တော်ရည်ရွယ်ချက်ဒီအာနာရှင်ဒီစနစ်ကိုကန့်ကွက်တဲ့ရှုံချတဲ့မကြိုက်ဘူးမြန်အာနာရှင်စနစ်ကြာဆုံးဖို့ညီညီညာခီးဆက်ပြရစီလားခင်ဗျာအားလုံးကျေးဇူးပါနော်မေရိုမိတ်ကပ်အာတစ်တွေဒါမေရိုမိတ်ကပ်အာတစ်တွေကိုဒါမျိုးခုပြောပြရတာပေါ့နော်ဘယ်လိုလဲမိတ်ကပ်အာတစ်တွေအကုန်လုံးကလည်းမေရိုမြန်မာနိုင်ငံပြည်သူတွေအားလုံးနဲ့အတူတပြေးတသားတည်းရှိပါတယ်နောက်တစ်ခုကလေငွေလာကလေးကလေမြန်မာနိုင်ငံကိုအရန်ချစ်တယ်မြန်မာပြည်သူတွေလည်းအရန်ချစ်တယ်မြန်မာရေးလို့ပြောရလဲအရန်ခုံယူတယ်အဲအကြောင်းမလို့ရှေ့လျှောက်ဆက်ပြီးခုံယူချင်တဲ့အတွက်အခုဆိုလို့ရှိရင်မေရိုနိုင်ငံသားတွေသွားတယ်အရင်တော့ခရီးတွေထွက်တယ်မြန်မာနိုင်ငံလို့ပြောလိုက်ရင်ဘယ်သူမှမသိဘူးအခုအမေစုလို့ပြောလိုက်ရင်မြန်မာနိုင်ငံကိုတန်းသိတယ်အဲ့တော့ဒီလူကိုအခုလိုကန့်သက်တာမျိုးမေရိုလိုချင်တဲ့ပြည်သူတင်ပြထားတဲ့အစိုးရကိုဒီလိုမျိုးမထီမဲ့ပြင်ပြူတာမျိုးကမေရိုကိုလောက်တလို့အတူတူပဲဒါရဲ့အချိုးကြတယ်အဲ့ဒါကြောင့်မလို့မေရိုမထီမဲ့ပြင်လောက်တာမျိုးလုံးဝလက်မခံဘူးကိုယ်လိုချင်တဲ့အစိုးရကိုတင်ပြထားတာဖြစ်တဲ့အတွက်အများဆုံးမေရိုလိုချင်တဲ့ဆန္ဒကိုအများဆုံးပြန်ပေးပါငြိမ်းချမ်းစွာဆန္ဒကိုထပ်ပြီးတော့ထုတ်ပေါ်ပါနောက်တစ်ခုကဒီ generation လည်းအရင်အားကိုးပါတယ်မရမချင်းတိုက်ယူဟိုဒီများနေပြီးတော့ပြောချင်ပါတယ်ကျေးဇူးများတင်ပါတယ်အားလုံးပဲနေ့ဒီကျွန်တော်တို့ဒီနေရာမှာဒီနေ့ဆိုတော့အားလုံးစုံကြပါတော့အဲ့တော့ကျွန်တော်တို့ညာလဲကျွန်တော်သတင်းတွေဖတ်ညဆိုကျွန်တော်တို့အိမ်မဆိုးကြီးတစ်ခုလိုပဲကျွန်တော်တို့အားလုံးကသတင်းတွေစောင့်ပြီးမနေ့ကလည်း cyber တော့ဆိုတဲ့ဟာတစ်ခုထွက်လာပြီထွက်လာတဲ့ဟာမှာကျွန်တော်တို့တင်ပြထားတဲ့အစိုးရမဟုတ်တဲ့အတွက်ကျွန်တော်တို့ဒီတောင်းဘူးမဆိုင်တော့မလိုက်နိုင်တော့ပါဘူးကျွန်တော်တို့ရဲ့ NLD အစိုးရတွေကကျွန်တော်တို့အစိုးရဖြစ်တဲ့အတွက်ကျွန်တော်တို့တောင်းလိုက်နိုင်ပါမယ်နောက်တစ်ခုကျွန်တော်တို့ဟာအာဏာရှင်နဲ့ကျွန်တော်တို့ကဒီနေ့ရှင်းပြရတဲ့အချိန်ဖြစ်ပါတယ်သူတို့ဒီ strategy ကို10နှစ်တာတိုးချခဲ့ပါတယ်ဒီမိုကရေစီ10နှစ်ကျွန်တော်ပေးခဲ့တဲ့အချိန်မှာအာဏာပြန်သိမ်းဖို့သူတို့ရည်ရွယ်ချက်ပုံပုံတစ်ခုနဲ့ကျွန်တော်ကြိုတွက်ထားတဲ့အတွက်ကျွန်တော်တို့ဒီဖြစ်ကလေးဆန်းကျွန်တော်တို့စကားပြောင်းမှုမဖြစ်စေအောင်ကျွန်တော်တို့ရဲ့အင်အားတွေကို intensifier ပြီးပြဿနာပြီးတော့တွေမဖြစ်ဘဲနဲ့ကျွန်တော်တို့လုပ်ဖို့စီစဉ်ရှိပါတယ်လက်ရှိတိုက်ပွဲဖြစ်လာတဲ့အခါကျွန်တော်တို့အင်အားတွေချင်းရတာပဲစိတ်ဝင်းတွေကွဲဖို့ကျွန်တော်တို့အတီးတီးတွေဖြစ်လာမှာကျွန်တော်စိုးရိမ်ပါကျွန်တော်တို့စိတ်ရှိစွာအဓိကကျွန်တော်တို့လုပ်နေတဲ့ CDM ဆိုတဲ့ဟာရည်ရွယ်ချက်ကိုလည်းလုံးဝအပြောင်းပြင်ပါဘူး။လူတိုင်းတွေလည်းပါဝင်စေချင်ပါတယ်။ကျွန်တော်တို့ခုပါဝင်တဲ့လူနာရှင်ဒီကိုတော့အားလုံးလည်းကျွန်တော်ကျေးဇူးတင်ပါတယ်။ပြည်သူနဲ့တသားတည်းနဲ့ကျွန်တော်တို့ရှိပါတယ်။ဒီရေးတော်ကြီးအောင်မြင်ပါစေလို့ကျွန်တော်တို့တန်ပြန်ဟိတ်ကြအောင်။ရေးတော်ဘုံအရှိတော်ဘုံအရှိတော်ဘုံကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ အားလုံးပဲမင်္ဂလာပါဒီလေးတို့ကပြည်သူနဲ့တူတူပါပဲဒီရေးတော်ပုံကိုလည်းအောင်မြင်စေချင်တယ်ပြီးတော့ CDM မလုပ်ရသေးတဲ့သူတွေလည်း CDM ကိုလုပ်စီချင်ပါတယ်ဒီကနေပြီးတော့အလို့ညွတ်မြတ်တာရက်ခံပါတယ် CDM လုပ်ပေးဖို့အရေးတော်ပုံကြီးအောင်ရမှာပဲအရေးတော်ပုံကြီးအောင်ရပါမယ်ကျေးဇူးတင်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ကအမှုညောင်သမားဖြစ်တဲ့အတွက်ပြည်သက်ကိုကျွန်တော်တို့ကလက်ကုပ်တီးခိုင်းတဲ့ခါကြာလို့ရှိရင်ပြည်သက်လက်ကုပ်တီးပေးရတယ်အပြည်သူတွေကကျွန်တော်တို့အပေါ်စင်မောကားနေတဲ့ခါကြာလို့ရှိရင်ကျွန်တော်တို့ခိုင်းတာပြည်သူတွေလုံးနေရတယ်ဒီနေ့ကစပြီးပြည်သူတွေခိုင်းသမျှကျွန်တော်တို့လုပ်ပါမယ်လို့ခရီးပေးပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့မင်္ဂလာပါရောက်လာတဲ့ခါမှာခံယူချက်ကလေးဒီလိုပြောပေးပါဦးဟုတ်ကဲ့ဒါပြည်သူအရေးပေါ့နော်ပြည်သူအရေးပါမေလေးကလည်းဒါပြည်သူတွေကပြည်သူပါပဲဆိုတော့ပြည်သူတွေဒါရဲပေါဝင်တာပါဒါကျွန်တော်တို့ဖေဖော်ဝါရီတရက်နေ့တွေကကျွန်တော်တို့ရဲ့ဒီမိုကရေစီစနစ်ကြီးကိုလူယူသွားတဲ့အတွက်ကျွန်တော်လုံးဝမခံမရနိုင်ဘူးအဲဒါကြောင့်ဒီနေ့ဒီကိုရောက်လာဖြစ်ပါတယ်ဟုတ်ကဲ့ပါအခုချိန်ရင်းထဲမှာပြောချင်လို့ဆန္ဒတစ်ခုဆိုမှများဖြစ်တယ်အမြဲဆုံးဒါ
ဒီမိုကရေစီပေါ့နော်ညီမတို့လိုချင်တဲ့ဒီမိုကရေစီဆိုပြန်ရချင်တယ်ပြီးတော့ဒီ CDM ပေါ့အဓိကဒီ CDM ကိစ္စကြီးကိုဒီဝန်ထမ်းတွေအကုန်လုံးဒါပါဝင်တဲ့သူတွေရှိပြီဖြစ်တယ်လို့မပါဝင်ရသေးရဲ့ဝန်ထမ်းတွေလည်းအမြဲဆုံးပါဝင်ပေးပါလို့ဒီလေးကနေမြစ်တာရက်ခံချင်ပါတယ်ဒါအလို့ညွတ်ကိုမြစ်တာရက်ခံချင်ပါတယ်ဟုတ် ကျွန်တော်တို့ဒီရက်ရှည်တိုက်ပွဲဖြစ်တဲ့အတွက်အကုန်လုံးစီလုံးနဲ့အကုန်လုံးခွန်အားရှိသမျှစိုက်ထုတ်ပြီးတော့တိုက်မှနိုင်မဲ့တိုက်ပွဲဖြစ်ပါတယ်အဲဒါကြောင့်အကုန်လုံးစီလုံးနဲ့တိုက်ကြပါမယ်ပြည်သူတွေအားလုံးအခုသွေးတဲ့တသားတွေပဲအားလုံးစီရုံနဲ့ဒါတိုက်ပွဲကိုဟိုတိုက်ကြမယ်ပြီးတော့ဒီအရေးတော်ပုံကြီးအောင်မြင်ရပါမယ်လို့ဟုတ်အကုန်လုံးလည်းကျွန်တော်တို့ဒီအပြင်ထွက်တဲ့အချိန်မှာပြည်သူတွေရဲ့ဆန္ဒတွေအကုန်လုံးအရန်ဟိုထုတ်ဖော်နေတာတွေ့ရပါတယ်အဲ့တော့လည်းအကုန်လုံးစီကန်းရှိကြပါပြီးတော့အတန်တွေအတွက်လည်းအကုန်လုံးအမြဲတမ်းစီကန်းရှိကြပါ view စိုက်ကြပါလို့ပြောချင်ပါတယ်အားလုံးပဲ view စိုက်ကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါပြည်သူတွေရွေးချယ်ထားတဲ့ပြည်သူတွေမဲပေးထားတဲ့တာမင်ကတော့ဘယ်လိုမျိုးလေးပြောချင်လဲပြည်သူတွေမဲပေးထားတဲ့တာမင်ကတော့ဟောဒါပြည်သူတွေမဲပေးထားတဲ့ဒီသမရကြီးနဲ့ဒီအမေစုကိုလည်းအများဆုံးဒါပြန်ပြီးလုပ်ပေးစေချင်ပါတယ်ဟုတ်အမေစုနဲ့သမရကြီးအများဆုံးမြောက်ပါစေလို့ပြောချင်ပါတယ်ဟုတ်ခွာမေးစကားလေးတစ်ခုလောက်ခွာမေးစကားလေးတစ်ခုလောက်ဆိုဒါပြည်သူတွေရဲ့ဆန္ဒအများဆုံးပြည့်မြောက်ပါစေလို့ဒီအရေးတော်ပုံကြီးအောင်ရပါမယ်ဟုတ်အောင်ရပါမယ်ကျွန်တော်ဒီပြည်သူတွေကပြည်သူပါပြည်သူတွေကိုချစ်တဲ့လူပါပြည်သူနဲ့တသားတည်းရှိပါတယ်ပြည်သူဆန္ဒကျွန်တော်ဆန္ဒပါပြည်သူနဲ့အမြဲတမ်းအတူနေတော့ပါမယ်မဟုတ်မမှန်ကန်တဲ့အဖြစ်ပြမှပြကင်းဝေးပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာမိဘပြည်သူများခင်ဗျာကျွန်တော်တို့ဒီကနေ့ကျွန်တော်တို့လူပညာရှင်တွေငြိမ်းချမ်းစွာနဲ့ဒီမိုကရေစီကြကြကျွန်တော်တို့ဆန္ဒပြနေကြတာကိုအားလုံးကိုအသိပေးအပ်ပါတယ်ကျွန်တော်တို့ဟာသူတို့တွေချမှတ်ထားတဲ့စီကံတွေကိုကိုယ်ဖယ်ရင်သူတို့ကကျွန်တော်တို့ဆွဆွဲပါလိမ့်မယ်စီးမရှိကမ်းမရှိဒီမိုကရေစီမကြဘူးလို့ပြောပါလိမ့်မယ်ဒီအပြောကိုကျွန်တော်တို့မခံနိုင်တဲ့အတွက်ကြောင့်ငြိမ်းချမ်းစွာနဲ့ကျွန်တော်တို့ဆန္ဒပြနေတာကိုအားလုံးလက်ခံရပါလိမ့်မယ်ခင်ဗျာဒါဟာကျွန်တော်တို့ပြောတာမဟုတ်ဘူးနော်ရှေ့ရနေကတက်ချုပ်ကနေပြီးတော့မှအပြည့်အလင်းသတင်းမှာကြေညာသွားတယ်ကျွန်တော်တို့ဒီမိုကရေစီကျင့်စဉ်တိုင်းဆက်သွားပါမယ်โอเคကြိုက်တယ်ဒီစကားတစ်ခုကျွန်တော်တို့ဖမ်းထားပါတယ်အဲ့ဒီစကားအတိုင်းပဲကျွန်တော်တို့တွေဒီမိုကရေစီကျင့်စဉ်အတိုင်းပဲခုလိုငြိမ်းချမ်းစွာဆန္ဒပြနေတာပါတခြားကျွန်တော်ဘာမှမပါပါဘူးငြိမ်းငြိမ်းချမ်းချမ်းပဲကျွန်တော်တို့အေးချမ်းစွာနဲ့ဆန္ဒပြနေတာကျန်တဲ့စစ်ကြောင်းပြည်သူနဲ့ပြည်သူများလည်းငြိမ်းချမ်းစွာနဲ့ဆန္ဒပြပါသူတို့ထိတ်တိုက်တိုးရင်ကျွန်တော်တို့ထိတ်တိုက်မတွေ့ပါဘူးရန်ကုန်မြို့ကြီးကအကျယ်ကြီးပါကြိုက်တဲ့လမ်းဘက်ကိုကျွန်တော်တို့ဦးတည်ပြီးသွားလို့ရတယ်ရည်ရွယ်ချက်တော့ကျွန်တော်တို့မပြောက်ပါသေးနဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေပြန်လွတ်ဖို့ချက်ချင်းလွတ်ဖို့ဆိုတဲ့ဟာကိုလည်းကြွေးကြော်တာနေထဲမှာကျွန်တော်တို့အတီအလင်းကျွန်တော်တို့អော်ပေးကြပါဒါကျွန်တော်တို့တွေအားပါပဲเนาะပြီးရင်ကျွန်တော်တို့အာဏာရှင်ကိုစန့်ကျင်နေဆိုတဲ့အကြောင်းပြီးရင်ကျွန်တော်တို့ civil disobedient movement လို့ခေါ်တဲ့ကျွန်တော်တို့ဒါငြိမ်းချမ်းစွာနဲ့အေးချမ်းစွာနဲ့ကျွန်တော်တို့ဒါအာဏာဖီဆန်တဲ့အကြောင်းကိုပြတဲ့ဝန်ထမ်းများကိုလည်းကျွန်တော်တို့ငြိမ်းချမ်းစွာနဲ့ပဲဖိတ်ခေါ်ပေးပါစီယုံပေးပါလို့ကျွန်တော်ဒီညနေလေးစားစွာပြောပါတယ်စနစ်တကျသွားရင်အားလုံးအောင်မြင်ရပါမယ်အရေးတော်ဘုံအောင်ပါပြီအရေးတော်ဘုံအောင်ပါပြီအရေးတော်ဘုံအောင်ပါပြီကျေးဇူးတင်ပါတယ်ခင်ဗျာဘယ်လိုလဲဦးနေမောမလဲဒေတာများအမတဲ့စကားအဘိဓိကခွန်အားပြည့်စုံတဲ့စကားအနည်းငယ်ပြောကြပေးပါဦးဟုတ်ကဲ့ကျွန်တော်တို့ဒီကိုယ်တွေဒီနေရာကိုရောက်လာတဲ့အဓိကအကြောင်းရင်းကတော့အားလုံးပဲရှင်းရှင်းလင်းလင်းပြောနေတာကကျွန်တော်တို့အာဏာရှင်ကိုစတင်တာဖြစ်ပါကျွန်တော်တို့အာဏာကိုတုံးဆွဲပြီးတော့ကျွန်တော်တို့ဖိနှိပ်နေရင်းတာကိုကျွန်တော်တို့စတင်တာဖြစ်ပါတယ်ဒီလိုစတင်တဲ့နေရာမှာကျွန်တော်တို့ဒီကိုယ်တွေဟာနော်စီကံတကြနဲ့ခုနကကျွန်တော်တို့နောင်တော်ကြီးတွေပြောခဲ့သလိုစနစ်တကျနဲ့ညီညီညွတ်ညွတ်နဲ့ဆက်ပြင်ဖို့လိုပါတယ်နောက်တစ်ခုကဒီနေ့အချိန်ကာလကျွန်တော်တို့ခက်တဲ့စနစ်တွေအများကြီးပြောင်းလဲလို့သားပါပြီအဓိကကတော့ကျွန်တော်တို့ရဲ့အနာဂတ်မျိုးစစ်တဲ့လူငယ်လေးတွေဟာဒီနေ့လမ်းပေါ်မှာအများကြီးတွေ့ရပါတယ်
ကျွန်တော်တို့ဒီမိုကရေစီစနစ်တာကာလမှာကျွန်တော်တို့ရဲ့တက်တည်ပြနိုင်တဲ့အထောက်အထားတွေလည်းအများကြီးရှိနေပါတယ်အချိန်လုံးကဆန္ဒပြတဲ့ပုံစံနဲ့ဒီနေ့ဆန္ဒပြတဲ့ပုံစံနဲ့မတူတော့ပါဘူးတိလာတာတစ်ခုကဆန္ဒပြပြီးရင်လမ်းပေါ်မှာကြည့်လိုက်အမိုက်တစ်စင်းမရှိတာကျွန်တော်တို့ရဲ့စီကံဖြစ်ပါတယ်ဒီတိုင်းနဲ့ဆက်လက်ချီတက်ရမှာဖြစ်ပါတယ်ကျွန်တော်တို့ညီညီညွတ်ညွတ်နဲ့အဆုံးတိုင်းတိုက်ပွဲဝင်ရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် ပြည်သူများပြည်သားအားလုံးမင်္ဂလာပါလို့တော့မပြောချင်ပါဘူးခင်ဗျာ။ဟောတော့ဒါမင်္ဂလာရှိတဲ့အချိန်ပြောစရာကောင်းတဲ့အချိန်နော်ကျွန်တော်တိုင်းပြည်ကြုံတွေ့နေရတာမဟုတ်ပါဘူး။မင်္ဂလာမရှိတဲ့ပြောစရာမကောင်းတဲ့စိတ်ချမ်းမြေ့စရာမရှိတဲ့ကာလမျိုးကိုကျွန်တော်တို့ပြည်သူပြည်သားတွေအားလုံးဖြတ်သန်းနေရတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့လူပညာရှင်များဒီနေ့ဒီလိုမျိုးဆွေးနွေးဆန္ဒပြရဲ့ရည်ရွယ်ချက်ကိုလည်းပြောကြားလိုပါတယ်။ ကျွန်တော်တို့နိုင်ငံမှာယခုအဲ့ရှိနေတဲ့2008ခုနှစ်အခြေခံဥပဒေဆိုဒီမှာကျွန်တော်တို့ကြိုက်မကြိုက်လက်ခံရင်လက်မခံရင်လက်ရှိတည်တဲ့ဥပဒေဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရတရားဝင်တင်မြှောက်ထားတဲ့နိုင်ငံတော်သမ္မတကြီးနဲ့တကွနိုင်ငံတော်အစိုးရအဖွဲ့ဝင်များကို2008ခုနှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုစန့်ကျင်ပြီးတော့မှအာဏာရှင်တို့ကလည်းနဲ့အားကိုးတဲ့ဖယ်ရှားဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းခြင်းမရှိတဲ့သမ္မတကိုဖယ်ရှားပြီးဒုသမ္မတကိုယာယီသမ္မတခန့်အဲ့ဒီယာယီသမ္မတကနေပြီးတော့မှတပ်မတော်ကိုအာဏာလွှဲပြောင်းပေးတယ်ဆိုတာဥပဒေချောင်းအရတရားဝင်ခြင်းမရှိလို့ဥပဒေကိုလိုက်နာတဲ့ကျွန်တော်တို့အမှုပညာသမားများပြည်သူများကခုလိုစန့်ကျင်နေရခြင်းဖြစ်ပါတယ်ခင်ဗျာနောက်တစ်ခုပြောချင်တာလည်းရှိပါတယ်ဒီကနေ့တိုင်းပေါ်မှာရောက်ွက်တွေထဲမှာပုံဖော်နေမှုတွေရှိပါတယ်ဒီနေ့ပြဿနာဒီတပ်မတော်နဲ့မျိုးသားဒီပရိုဂရမ်အဖွဲ့ချုပ်ရဲ့ပြဿနာတနည်းအားဖြင့်လက်ရှိအစိုးရနဲ့တပ်မတော်ရဲ့ပြဿနာလို့ပုံဖော်နေခြင်းဖြစ်ပါတယ်ဒီရဲ့ပြဿနာဒီအနည်းရဲ့ပြဿနာမဟုတ်ပါဘူးအစိမ်းရဲ့ပြဿနာလည်းမဟုတ်ဘူးအဝါရဲ့ပြဿနာလည်းမဟုတ်ဘဲအရာသွေးရဲ့ပြဿနာမှမဟုတ်ဘူးပြည်သူအလုံးရဲ့ပြဿနာဖြစ်ပါတယ်ကျွန်တော်တို့ဒီမူလကအမိကြိုက်အဝါကြိုက်အစိမ်းကြိုက်အပြာကြိုက်တာကြိုက်ခွင့်ရှိတယ်ဒါဒီမိုကရေစီတော့ဒီမိုကရေစီကိုစန့်ကျင်လာရင်အားလုံးတပြေးညီတယ်မကြိုက်ရဘူးကျွန်တော်ပြောချင်တာဒါပါကျွန်တော်တို့အားလုံးပြည်သူစန့်ကျင်နေတာလားကျွန်တော်တို့ပြည်သူစန့်ကျင်နေတာဟာဒီမိုကရေစီလမ်းကြောင်းကသွေးဖဲသွားမှာဆိုလို့ကျွန်တော်တို့မျိုးဆက်တွေလို့ကျွန်တော်တို့ဟာခေါင်းငုံခံပြီးကြီးပြင်းရမှာဆိုလို့ဂုံသိက္ခာမဲ့သွားကြီးပြင်းရမှာဆိုလို့အဖိနှိမ့်ဆက်ဘောင်းဆုံးခံမှာဆိုလို့ကျွန်တော်တို့မျိုးဆက်တွေကထွက်နေခြင်းဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့တဲ့တိုးတက်တဲ့ကျွန်တော်တို့တဲ့မြို့မှန်းချက်ကြီးမားတဲ့ကျွန်တော်တို့တဲ့ပရိယေများတဲ့မျိုးဆက်တွေများစွာထွက်လာတာကိုလည်းအလွန်ကိုအကြောင်းပြောလို့ပါတယ်ကျွန်တော်တို့မျိုးဆက်တွေဒီကြောင်းသွားတွေပါကျွန်တော်တို့တွေဒီထိတ်တိုက်တွေ့ရင်မရှောင်ရင်ဘူးရှောင်ရင်ရှက်စရာလို့ယူဆတယ်အသေးခံမဲ့အဖမ်းခံမဲ့ဆိုတဲ့စိတ်ဓာတ်နဲ့ကျွန်တော်ရင်ဆိုင်ခဲ့ဘူးတဲ့ဒီအတွက်ကျွန်တော်တို့တွေဒီကိုယ့်ဘက်ကပဲနာခဲ့ကြပါဒီကနေ့လူငယ်မျိုးဆက်တွေကဒီလမ်းမသွားလို့မရရင်နောက်လမ်းနဲ့သွားပါတယ်ဒီနီးနဲ့လှုပ်လို့မရရင်နောက်နီးနဲ့လှုပ်ပါတယ်အလွန်ပြော့ပြောင်းညင်သာပြီးပြောင်းလဲလွယ်တဲ့ view ဟာတွေကိုကျင့်သုံးနေတဲ့လူငယ်မျိုးဆက်တွေကိုတွေ့တာကျွန်တော်တို့အလွန်ပဲဂုဏ်ယူပါတယ်ဒါပြင်လူငယ်မျိုးဆက်များကိုလည်းပြောချင်ပါတယ်အဓိကပထမဆုံးဒီအာဏာရှင်စနစ်တာဒီနေသွားရင်ပထမဆုံးအနာဂတ်ပြောင်းမှာဟာအဲ့ဒီလူငယ်မျိုးဆက်များရဲ့အနာဂတ်ပဲဖြစ်ပါတယ်ဒီအတွက်လူငယ်မျိုးဆက်များကလည်းဒီတဲ့ကိုမြင့်ပြီးတော့မှဝိုင်းဝန်းပူးပေါင်းဖို့မြစ်တာရက်ခံပါတယ်နောက်ဆုံးအနေနဲ့တော့ကျွန်တော်တို့ဘလောက်လမ်းပေါ်ထွက်ဘလောက်ကြွေးကြော်လာနေတိုင်းနောက်ဆုံးကျွန်တော်တို့အောင်မြင်ရင်ရမလားမရမလားကျွန်တော်တို့မသိပါဘူးလမ်းပေါ်မှာသွေးမြေကျနိုင်ပါတယ်အပန်းစီခံနိုင်ပါတယ်ထိခိုက်ဆုံးရှုံးမှုတွေဖြစ်နိုင်ပါတယ်ဒါတွေကိုကဲတင်နိုင်မဲ့တစ်ခုတည်းသောနီလန်းကတော့ CDM လို့ခေါ်တဲ့ဝန်ထမ်းပေါင်းစုံတပိတ်ပေါက်ခြင်းပဲဖြစ်ပါတယ်ဝန်ထမ်းအားလုံးကညီညွတ်နဲ့ CDM ကိုပူးပေါင်းပါဝင်ကြမယ်ဆိုရင်ပြည်သူကလည်းပံ့ပိုးဖို့အစဉ်သင့်ပြင်နေကြပြီဖြစ်ပါတယ်ဒီလိုပူးပေါင်းပါဝင်ခဲ့မယ်ဆိုရင် CDM ဒီအနုညံ့ဆုံးအသိမ်မွေ့ဆုံးအထက်မြတ်ဆုံးစွမ်းအားအကြီးမားဆုံးအာဏာရှင်ကိုတော်လှန်တဲ့တက်ဖြစ်ပါတယ်ဒီအတွက်ပြည်သူတွေထပ်မံပြီးလမ်းပေါ်မှာသွေးမြေမကြစေဖို့
တစ်ချိန်လုံးကဝင်းမဟုတ်လို့အခုမမ်းမြတ်အတွက်ခိုင်လေးလို့ကျွန်တော်မြည်ရွယ်ရှိတဲ့စကုန်းနဲ့သမီးလေးလို့ကြံတဲ့ပြည်သူပြည်သားတွေလို့လမ်းပေါ်မှာကိုယ်မြင်မကြဖို့အသက်တွေမပေးရဖို့အဖမ်းဆီးမခံရဖို့ဝန်ထမ်းများအနေနဲ့ CDM မှာပူးပေါင်းပါဝင်ပေးကြပါလို့လေးလေးစားစားမြစ်တာရက်ခံတောင်းပန်ပါတယ်ခင်ဗျာဝန်ထမ်းများကိုဒီနေရာကနေကျွန်တော်တို့တွေဖိအားပေးခြင်းမဟုတ်ပါဘူးအတင်းကြတိုက်တွန်းခြင်းမဟုတ်ဘူးဆိုတာကိုလည်းကျွန်တော်တို့လေးလေးစားစားသိပေးပါတယ်ဝန်ထမ်းများသည်ပြည်သူဝန်ထမ်းဖြစ်ပါတယ်ကျွန်တော်တို့ဝန်ထမ်းများကိုဖိအားပေးစရာမလိုပါဘူးဝန်ထမ်းများသည်ကျွန်တော်တို့ပြည်သူနဲ့တသားတည်းခံစားရမယ်လို့ယုံကြည်ပါတယ်ကျွန်တော်တို့မြစ်တာရက်ခံခြင်းတောင်းပန်နေခြင်းပဲဖြစ်ပါတယ်ဖိအားပေးခြင်းလုံးဝမဟုတ်ဘူးဆိုတာသိစေပါတယ်သိစေလိုပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်အားလုံးရေးကြည့်ပြီးဆွေးနွေးကြပါစို့လူပညာရှင်တွေအားလုံးဒီနေရာမှာဘုသူတွေတွေ့မြင်နေရတာကျွန်တော်တို့တရားမျှတပြီးလွတ်လပ်တဲ့ဒီမိုကရေစီစနစ်ကိုပြန်ပြီးတော့လိုချင်လို့ဖြစ်ပါတယ်ခင်ဗျာတရားမျှတပြီးလွတ်လပ်တဲ့ဒီမိုကရေစီစနစ်သာလေကျွန်တော်တို့နိုင်ငံမှာရှိတဲ့လူတွေတယောက်ချင်းစီရဲ့အနာဂတ်ကိုပြန်လည်ရရှိမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်အဲ့တော့ကျွန်တော်တို့လူပညာရှင်တွေအားလုံးကလည်းပြည်သူတွေနဲ့အတူအေးအတူပူမြအတူတူရှိမယ်ဆိုတဲ့အကြောင်းလေးပြောချင်ပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့ထက်အခုချိန်မှာပို့ပြီးတော့လူပညာအားရရမ်းရနေတဲ့ generation ဒီနောက်ဆုံးမျိုးဆက်ပေါ့အခုလက်ရှိရှိနေတဲ့ဒီမျိုးဆက်တွေအရန်ကုန်ဂုဏ်ယူပါတယ်သူတို့လုပ်နေတာဆိုတော့ကျွန်တော်ကတော့အရင်ကပြောတယ်ကျွန်တော်တို့မျိုးဆက်တွေကပညာရေးမှာအရင်အားနေခဲ့တော့ကျွန်တော်တို့နောက်လိုက်ကောင်းဖြစ်အောင်လုပ်ပါမယ်အဲ့တော့ generation Z တွေကရှေ့ကနေပြီးတော့ကောင်းမွန်သွားတဲ့ချိကပါကျွန်တော်တို့အနည်း20လောက်ပညာရေးနိုင်ခဲ့ရတဲ့ကျွန်တော်တို့တွေကနောက်ကနေနောက်လိုက်ကောင်းဖြစ်အောင် supporting ကောင်းဖြစ်အောင်ကျွန်တော်တို့လုပ်ပါမယ်အရင်ကဂုဏ်ယူပါတယ်ဒီလက်ရှိမှာပေါ့နော်ဒီပညာအားကိုသုံးထားရင်ပြီးတော့တကယ်ကိုပရိရေပိုကျွယ်ဝတဲ့လူငယ်မျိုးဆက်တွေအတွက်ကိုအရန်ကျေးဇူးတင်ပါတယ်ဆက်ပြီးတော့ချီတက်ပေးပါလူငယ်မျိုးဆက်တွေလူငယ်မျိုးဆက်တွေရဲ့တွေးကြည့်မကြဘူးအတွက်ကအခုလက်ရှိမှာလုပ်နေတဲ့ရုံးဝင်တန်းတွေကျွန်တော်တို့ထက်ပိုပြီးတော့ပေါ့နော်ကျွန်တော်တို့အရွယ်တွေပါတယ်လို့ကျွန်တော်တို့ထက်ပိုပြီးတော့အသက်ကြီးရင်လည်း88ကဘာလဲဆိုတာကိုကောင်းကောင်းသိခဲ့တဲ့ကျွန်တော်တို့ထက်ပိုပြီးတော့ကြီးရင်တော့မျိုးဆက်တွေကနေပြီးတော့ထပ်ပြီးတော့ဝန်းရံပေးပါဝန်ထမ်းတွေကတွေးမြင်မကြဘဲနဲ့အလိမ်မရှိဆိုအကောင်းဆုံးသောဆန္ဒထုတ်ဖော်ခြင်းဖြစ်ပါတယ်ဒီဝန်ထမ်းတွေအားလုံးဒီထဲကနေဆိုပေါ့နော်တိမ်မွေးစွာနဲ့ရုံးမတက်ခြင်းဖြင့်မိမိရဲ့ဆန္ဒကိုထုတ်ဖော်ခြင်းဖြင့်တွေးမြင်မကြဘဲနဲ့အကောင်းဆုံးသောနည်းလမ်းကိုကျွန်တော်သွားခြင်းပါတယ်အခု CDM လောက်နေတဲ့ဝန်ထမ်းတွေအားလုံးကိုလည်းရင်ထဲကတက်လိုက်လဲကျေးဇူးတင်တယ်လို့ဂုဏ်ယူပါတယ်ဆက်ရှိပြီးမလောက်ရသေးဘဲနဲ့လောက်ဖို့အတွက်ရည်ရွယ်ပြီးခက်စိတ်ပါပေါ့နော်ရည်ရွယ်ထားတဲ့သူတွေကိုလည်းကြိုးစိုးပါတယ်အမောင်းစကားမပြောပါဘူးအားလုံးကစီကံပြေဝတဲ့ဒီမိုကရေစီဖြစ်ဖို့အတွက် CDM ကအရာရေးကြီးပါတယ်အားလုံးကျေးဇူးတင်ပါတယ်သူတို့တွေပြောနေတဲ့ရွေးကောက်ပွဲဘယ်မတမာမှုရှိရဲဆိုတာကိုလက်ခံလားဘယ်ပါတီကိုကျွန်တော်တို့ဘယ်ပေးခဲ့ကြတာလဲဘယ်ပါတီကိုဘယ်ပေးခဲ့ကြတာလဲကျွန်တော်တို့ရဲ့သမရဘာတူလဲကျွန်တော်တို့ရဲ့သမရဘာတူလဲကျွန်တော်တို့ရဲ့ဆိုရဘာတူလဲကျွန်တော်တို့ရဲ့ဆိုရ NLD ဆိုရပဲဖြစ်ပါတယ်ဒါကြောင့်မလို့ NLD အစိုးရရဲ့ထုံးပြန်ချက်တွေကိုဖတ်ရှုကြပါသူတို့ပြောတဲ့အတိုင်းညီညွတ်လိုက်တာကြပါပြီးတော့ကျွန်တော်တို့
ငြိမ်းချမ်းစွာဖြင့်ဆန္ဒပြကြပါဒါကိုကျွန်တော်တို့တည်းတောင်းဆိုပါတယ်ထပ်ပြီးကျွန်တော်ပြောလို့ပါတယ်ကျွန်တော်တို့ရဲ့အောင်ပြမှုရနိုင်သောတခုတည်းအောင်နည်းအားဝန်ထမ်းတွေပေါ့နော် CDM မှာအလုံးစုံပူးပေါင်းပါဝင်ရေးပဲဖြစ်ပါတယ်ဒါကိုကိုယ့်ရဲ့ဆွေမျိုးကိုယ့်ရဲ့တငယ်ချင်းအားလုံးကိုဝိုင်းပြီးတော့တိုက်တွန်းပေးကြပါလို့ပြောရင်းနဲ့ညီကုန်းချုပ်ပါတယ်တပိတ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 ်ရေအောင်ရေအောင်ရေအောင်ကျွန်တော်တို့သမရဘာလုပ်လဲကျွန်တော်တို့သမရဘာလုပ်လဲဘူဝင်းကြီးအာနာရှင်စနစ်ကြောက်ချောင်းပါလေအာနာရှင်စနစ်ကြောက်ချောင်းပါလေရုံးမထွန်းနဲ့ရုံးမတန်းနဲ့ရုံးထွက်ရုံးမတန်းနဲ့ရုံးမတန်းနဲ့စက္ကန့်ပိုင်းအတွင်းမှာပဲတစ်ခါတည်းခေါ်သွားတာကိုကျွန်တော်လုံးဝခံစားလို့လည်းမရဘူးရင်ထဲမှာစူးနေတယ်လို့ခံစားရတယ်အဲ့ဒီအတွက်ကိုကျွန်တော်တော်တော်ခံပြင်းပါတယ်ဒါကြောင့်နောက်တစ်ခုကကျွန်တော် CDM ကိုလည်း support လုပ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ကိုခင်လိုက်ဘုလို့ကျွန်တော်တို့လူပညာရှင်တွေဒီနေရာမှာစုရုံးပြီးရောက်ရှိနေတော်လိုင်းရေးကိုအတူတိုက်ပွဲဝင်နေကြတယ်ဆိုတော့ကျွန်တော်တို့လူပညာရှင်တွေကပြည်သူတွေကပေါက်ထွားလာတဲ့ပြည်သူသားသမီးပါမိုးကြရွှေကိုလည်းမဟုတ်ပါဘူးပြည်သူနဲ့တရားလည်းရှိပါတယ်လူ့အဖြစ်တရားများတဲ့ဒီတိုက်ပွဲမှာအောင်မချင်းတိုက်တယ်အရေးတော်ပုံအရေးတော်ပုံအရေးတော်ပုံတော့ပြည်သူတွေညီရလားတော့ပြည်သူတွေညီရလားတော့ပြည်သူတွေညီရလားအားလုံးအောင်နေတဲ့တိုက်ပွဲကိုကျွန်တော်တို့မကြောက်ခင်ဆင်နွှဲလိုက်ပါစေကျွန်တော်တို့လူပညာရှင်များဆိုရုပ်ရှင်ဒီကားတစ်ခုအစုံအလင်ပူပေါင်းပေါင်းပြီးတော့ပြည်သူတွေနဲ့တသားလေးဆန္ဒထုတ်ဖော်နေတာဖြစ်ပါတယ်။ဒါကကျမတို့တွေနိုင်ငံအရေးမှာပြည်သူတွေတဒက်တာပါဝင်ပေးကြတဲ့အတွက်လည်းကျမတို့ကျေးဇူးအများကြီးတင်ပါတယ်။ကျမတို့တွေဒါအတွေ့လူပညာရှင်တွေကလည်းပါဝင်ပြီးတော့အားပြည့်ပေးသွားမှာပါ။အဓိကကျမပြောချင်တာက CDM ကိုထပ်ပြီးတော့ပါဝင်ပေးကြဖို့ကျမဒီနေရာကနေပြောချင်ပါတယ်။ပါဝင်ပေးလာအောင်လည်းပြည်သူတွေအနေနဲ့လည်းထပ်ပြီးတော့နှိုးဆော်ပေးကြပါလို့လည်းပြောချင်ပါတယ်။ကျမတို့အစိုးရကဘာတူလဲကျမတို့အစိုးရဘာတူလဲ NLD ဘာတူမဲပေးခဲ့လဲ NLD ကိုစေနာရှိစနစ်စေနာရှိစနစ်Thank you.
မလေးအဲ့တော့လက်ရှိဒီနေ့ဒါလူပညာရှင်တွေအကုန်လုံးနဲ့တူတူကိုလည်းပြည်သူတွေကအနေနဲ့လာပြီးဝေးရနေတယ်ဒါမဟုတ်တယ်လည်းလာဝေးပြတာလေးလည်းတွေ့တယ်ကိုအနေနဲ့ဒီအဲ့လိုတက်ကလေးနဲ့ခံစားချက်လေးအရင်ဆုံးပြောပြပါဦးအခုဒီတိုက်ပွဲကဟိုပေါ့နော်ဒီကလေးငယ်လေးတွေကနေစပြီးတော့အသက်ကြီးရွယ်အိုတွေအထီတောင်မှပဲအကုန်လုံးတူတူပါတဲ့ပြည်သူတွေရဲ့ဆန္ဒကိုခံပြတဲ့တိုက်ပွဲဖြစ်တယ်အဲ့အတွက်ကြောင့်အမလည်းပြည်သူတွေကပြည်သူတယောက်ဖြစ်နေပြီဒီလောက်ကိုထက်ငယ်တဲ့ကလေးတွေရောအကြီးတွေရောပါမကြံပါနေတဲ့ဘွဲမှာအမငုံတုတ်ထိုင်နေလို့မရတော့ဘူးဒါကြောင့်မလို့အမတက်နိုင်သလောက်နေ့တိုင်းပေါ့နော်အခုဒီနေ့ဝယ်တဲ့မုံဆိုရင်လည်းဒါအမတို့ကိုယ်တိုင်လုပ်ပြီးတော့ဒီချိန်ဆိုအကုန်လုံးစာနေကြမယ်လေဆိုတော့အမတို့ဒါအနည်းပညာသမားတွေမကဘူးအမနိုင်သလောက်တွေအကုန်လုံးလိုက်ပြီးတော့ဒါအမလုပ်ပေးနိုင်တာဒါပဲပေါ့နော်ဒီချိန်မှာတော့အမငုံတုတ်ထိုင်နေနိုင်ဘူးတခုကတော့လေအခုအကုန်လုံးသောသူတွေကလေအရန်နဲ့ညီညွတ်တယ်စက်သိန်းတော်ထားတယ်စီကန်းလည်းအရန်ရှိတယ်ဒီလောက်လူတွေအများကြီးလုံရအောင်မှာဘာအမိုက်တစ်စက်မှမကြံအောင်ပေါ့နော်ဆိုတော့ကြာတယ်အမေတယောက်ကဒီလောက်လူတွေအများကြီးကိုဒီအချိန်လေးနဲ့ဒီလောက်တောင်အုပ်ချုပ်နိုင်ခဲ့ပါလားဆိုပြီးတော့စက်သိန်းတွေတောင်ထားရတယ်ပေါ့နော်ဆိုတဲ့အခါကျတော့အမလည်းပြည်သူတွေကပြည်သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ပြည်သူတွေနဲ့တသားရဲပါပဲဟုတ်ကဲ့ပါမလေးအဲ့တော့မလေးရှေ့ရက်တွေတော့လည်းဒါတတ်နိုင်တော့မလေးတို့မုတ်ကလေးတွေပြေးရလေးဝေးတာလေးလည်းတွေ့ရတယ်နော်အဲ့မှာမြင်တွေ့ခဲ့ရတယ်ဆိုဘယ်လောက်ဖြစ်ဖိုင်မြင်တွေ့ခဲ့ရလဲအမဟုတ်အခုဟာလေဟိုအရင်ကပြခဲ့တဲ့ဟာတွေလည်းရှိတယ်ဒါပေမဲ့အခုဟာမတူတော့တတိုင်းတစ်ပြည်လုံးမှာရှိတယ်အကုန်လုံးအမကပြောတာကန်းကုန်နေပြီလေခလေးတေးသေးလေးရစပြီးတော့တက်ကြီးရွယ်အိုအစစ်အထိကိုပုံနိုင်တဲ့လောက်ဟာတွေအကုန်လုံးထမ်းပြီးတော့စန္ဒတွေကိုထုတ်ပေါ်ပြနေတာလေအဲ့ရတော့ကြောင့်မလို့ဒါအမတို့လိုလူကဘလုံးမငုံတော့ထိုင်နေလို့မရတော့ဘူးဒါကိုလည်းပြည်သူတွေကပြည်သူတယောက်ပဲပြည်သူနဲ့အမြဲတမ်းတသားတည်းပါပဲဟုတ်ကဲ့ပါမလေးအဲ့တော့လက်ရှိအပြင်ထွက်နေတဲ့လူငယ်တွေဒါလူကြီးတွေအားလုံးတော့ဘယ်လိုမျိုးလေးမှစန္ဒလေးပြောစန္ဒလေးရှိနေမလဲအမစိတ်တွေပူတယ်အကုန်လုံးပေါ့နော်အန်ရကင်းစေခြင်းနဲ့ပြည်သူတွေစိတ်တွေကိုငြိမ်းချမ်းစေခြင်းပြီးပြည်သူတွေရဲ့အပူကြီးတွေကိုပေါ့နော်ငြိမ်းချမ်းစေခြင်းနဲ့ပေါ့နော်ဟိုအန်ရကင်းအောင်ကိုပေါ့နော်အခုလည်းစီကန်းရှိပါတယ်အန်ရကင်းအောင်ပေါ့နော်နေကြပါလို့ပဲအမမှားချင်ပါတယ်နေပြီးတော့မှညီမလေးတယောက်ထိခိုက်ခဲ့တဲ့အနာနဲ့ပတ်သက်ပြီးတော့မလေးဘယ်လိုမျိုးလေးပြောချင်လဲလုံးဝမခံစားနိုင်ဘူးလုံးဝခံစားလို့မရဘူးအမလည်းတမီးလေးဝေးထားတာ16နှစ်ဆိုတာအမတမီးထက်တောင်ငယ်သေးတယ်တကယ်လို့အမတမီးလေးဖြစ်ရင်အမဘယ်လိုနေမလဲလူတိုင်းမှာသားသမီးရှိပါတယ်မိဘလည်းရှိပါတယ်ဆိုတော့အားလုံးပေါ့နော်ကိုချင်းစာစိတ်တွေအားလုံးကိုရှိစေချင်ပါတယ် CDM စနစ်နဲ့ပတ်သက်ပြီးတော့မလင်း supporting လေးအနေနဲ့ဒီနေ့ကနေဘယ်လိုမျိုးလေးပြောချင်လဲမလင်းခုနပြောသလိုပေါ့နော်အပြင်ထွက်နိုင်တဲ့သူကထွက်အပြင်မထွက်နိုင်တဲ့သူကအထက်ရပေါ့နော်ဒီအရေးကတယောက်တည်းတူးတဲ့ကောင်းစားဖို့အရေးမဟုတ်ဘူးတတိုင်းတစ်ပြည်လုံးမှာရှိတဲ့ပြည်သူတွေနဲ့အတူတူပူးပေါင်းမှဒါအမြင့်ဆုံးအောင်နိုင်ပါလေအဲ့အတွက်ကြောင့်မလို့ပေါ့နော်အမပြောတာဟိုထွက်နိုင်တဲ့သူထွက်မထွက်နိုင်တဲ့သူကတော့ဒါအကုန်လုံးကငုတ်တုတ်ထိုင်နေဖို့မသိတော့တဲ့အချိန်ဖြစ်နေပါပြီဒါကြောင့်မလို့အားလုံးကိုအမပြည်သူတွေကပြည်သူအနေနဲ့ပူးပေါင်းပါဝင်စေဖို့အတွက်ကိုဒီကနေလည်းတိုက်တွန်းပါတယ်တမုတ်တီကမ်ပိန်းမှာလည်းမလင်းတို့ဒါတပီသားစုလုံးတွေ့ရတယ်ဆိုတော့အဲ့လေးလည်းပြောပေးပါဦးအမပြောပြီးပြီလေအမပြည်သူပဲပြည်သူတွေကပြည်သူတယောက်ဖြစ်နေတဲ့ကြောင့်ပြည်သူတွေဘာလုပ်လို့ပြည်သူဘက်မှာအမြဲရှိနေမှာပဲဟုတ်ကဲ့ပါပြည်သူတွေရဲချန်ထားတဲ့နိုင်ငံတော်သမ္မတနဲ့မင်းစုတွေလည်းစကားလက်ဆောင်တွေပါပြည်သူတွေအမြဲတမ်းអော်နေတဲ့အတန်အမတောင်ပြောကြမလို့အမြဲဆုံးလွတ်လာပါစေပြီးတော့ကြမ်းကြမ်းမမာနဲ့အမြဲဆုံးပြည်သူရှေ့ကိုရောက်လာပါစေလို့ပဲအမဆုတောင်းပါတယ်အောင်ကြလာနေကြပါအောင်ကြနေကြပါအောင်နေပါပါဒီကနေပါပါဒီကနေပါပါနေပါပါဒီကနေပါပါကနေအောက်သွားလဲရတယ်ကနေအောက်ပါအောက်ပါခွေးချီရတယ်တောင်ချီလည်းတောင်းရတယ်ချီမှတည်းအကုန်တော့သွားလိုက်မလဲနော်ဟုတ်က
အားနေပြီလေ ဖဲလိုက်ပဲလုပ်လိုက်နော်ကိုရဲမโอเคတော့ဒီနေ့ဒီသူတွေနဲ့တူတားတဲ့ခန်းသားချက်တွေနဲ့ဘယ်လိုမျိုးလေးအရင်ဆုံးပြောချင်တာလေးရှိနေမှာ အမကနေလေးလည်းတော့မတို့ထတာ3-4ရက်ရှိတယ်4ရက်မြောက်သွားပြီပေါ့နော်4ရက်မြောက်မတော့ဒီကအမတို့နိုင်ရမယ်လို့အမပြေကယုံကြည်ပါတယ်ဟုတ်ယုံကြည်ထားတယ်အဲ့ဒီတိုင်းလည်းအမတို့ကြိုးစားနေတယ်ဟိုစီရီယမ်ဘောမှာအကုန်လုံးပေါ့နော်အမလုံပေးနိုင်တာအကုန်ပြည်သူနဲ့အတူတူလုပ်မယ်ပေါ့နော်ဟုတ်ဒီနေ့ဆိုရင်ကျွန်တော်တို့ဒီနေ့မနက်ပေါ့နော်မနက်ဆိုရင်ကျွန်တော်တို့ဒီရန်ကုန်ဘူတာကြီးကမြမမီးထားဝန်ထမ်းတွေပထမဆုံးစီရီယမ်တို့စလှုပ်ရှားတာကျွန်တော်တို့တွေသွားပြီးတော့ဝင်ရောက်ပြီးတော့အားဖြည့်ခဲ့ပေးခဲ့ပါတယ်ဟုတ်ကဲ့ပါအဲ့တော့အခုလက်ရှိဒီမှာရောဘယ်လိုမျိုးပြည်သူတွေအတွက်တသားတဲ့ဆန္ဒပြသမှုလေးရှိခဲ့တယ်ပေါ့မှာဒီနေ့ဟုတ်အမဒီမတို့ဒီမှာဟိုဒီဘုံဘာကဒရန်သေးစနေလေးနဲ့မတို့ရိုင်သွားအောင်လို့ပေါ့နော်ပုံပြီးတော့စိတ်တက်ကြွအောင်ဒါမျိုးလေးလာလို့မေးတာဒီဘက်မှာတစ်ချိန်အမကဒီမနေ့ကဆိုလဲ5နေရာသွားတာဒီနေ့လည်းဒါ3နေရာမြောက်အားထပ်သွားအောင်မတခြားအမတို့ဘယ်သွားမလဲအမတို့မောင်းရင်းနဲ့မှသင်ပြတဲ့နေရာဆင်းမယ်အဲ့လိုမျိုးပေါ့နော်အမတို့တန်ရုံးတွေလည်းသွားမနက်ကလည်း UN သွားပြီးအဲ့တော့ပြောရတော့နေရာအနှံ့မှာပြန်ကျဲနေရပါတော့ဒီမှာလူတွေကဆန္ဒပြနေအကုန်လုံးမတိုင်းမီလုံးပါပဲဟုတ်အဲ့တော့ခုနကလည်းပြောရပါတော့ဒါမြမမီးရထားဆို CDM ဆက်လုပ်တယ်ဒါလေးတွေ့တယ်ဆို CDM နဲ့ပတ်သက်ပြီးတော့ပေါ့ဒါမဝင့်မရဲဖြစ်နေတဲ့ဂျုံထက်ပေါ်မဝင့်မရဲဖြစ်နေတဲ့သူတွေအတွက်ကိုဒီနေရာနေဘယ်လိုမျိုးလေးပြောချင်တာလဲဟုတ် CDM မှာပူပပါဝင်မေးဖို့တောင်းဆိုပါတယ်ဒီရုံးတန်ဌာနတွေမှာပြန်ကြားရေးမှာလုပ်နေတဲ့သူတွေလည်းအဓိကတောင်းဆိုတယ်ပါဝင်မေးပါဒုက္ခရောက်မှာမစိုးရိမ်ပါနဲ့အမားတို့နိုင်ငံကတထင်းများပါတယ်ပရိဟိတစိတ်လည်းအပြည့်အဝရှိကြပါတယ်အဲ့တော့ပြည်သူတွေကတရားဝင်မှာမလောက်မဲပေးတော့မှထမင်းမငတ်ပါဘူးလို့အမပြောချင်တာကဥပမာပါဝင်ပေးပါဒုက္ခမရောက်စေရဘူးအပိုင်းတစ်ခုအရွေးတစ်ခုမှာသူရဲကောင်းနေနဲ့တစ်သက်လုံးဂုဏ်ပြုခံနေရမှာပါအဲ့ဒီတော့ပါဝင်ပေးပါလို့ဒါအရန်ကိုရင်းကြည့်ပါတယ်ဒီလိုမျိုးပြပြပလမ်းထွက်နေရတာစီရီယံမှာပူပေါင်းပါဝင်မှုအနှဲငယ်အားနည်းနေသေးလို့ပါအမအားလုံးမေတ္တာရက်ခံပါတယ်ပါဝင်ပေးပါလို့ပြည်သူတွေစိတ်ချမ်းသာကိုချမ်းသာတယ်နော်အားလုံးနိုင်ငံကောင်းဆောင်မှအလုံးလုံးစားရတာအဆင်ပြေမှာအဲ့ဒီအတွက်ပါဝင်ပေးပါလို့ပြောချင်ပါတယ်တခဏအောင်မကြည့်ပါနဲ့လို့ဟုတ်ကဲ့ကိုလည်းပြောပေးပါဦး CDM တော့ဟုတ်ကဲ့ကျွန်တော်တို့ပေါ့ဒီ CDM တော့ပေါ့နော် CDM အတွက်ကျွန်တော်တို့ဒီအဓိကခုအားနေနေရတော့ဟိုပေါ့ကျွန်တော်တို့ဒီရုပ်တံဌာနကဝန်ထမ်းတွေရုပ်တံဌာနကဝန်ထမ်းတွေ CDM မှာပါဝင်ပြီးတော့လှုပ်ရှားပေးကြပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ပြည်သူတွေရောဘယ်လိုမျိုးလေးပြည်သူတွေရွေးချယ်ထားတဲ့ပြည်သူတွေမဲပေးထားတဲ့အစိုးရဒါသမ္မတနဲ့အတူမေးဆိုအတွက်ရောဘယ်လိုမျိုးစတောင်းစကားလေးပဲဖြစ်ပြောချင်တာရှိမလဲမမေးဆိုကတော့ဒါတွေကသူ့ဘဝမှာကြုံတွေ့လာတဲ့အကြောင်းတရားတွေပေါ့နော်တိုင်းပြည်အတွက်လည်းအများကြီးနစ်နာခံခဲ့ပြီးဒါပေမဲ့ဒီတိုင်းရမှာဒီ2021မှာနောက်တစ်ချိန်ဆိုတာကအရန်ကိုရုပ်ဆိုးကြီးတန်လို့နဲ့အရင်တော့ကတော့ဟိုနိုင်ငံတကာရဲ့ကူညီပါညာပေါ့နော်အဲ့လိုဒီလောက်ထိလဲနှစ်30ကျော်မှာမဖွင့်ဖြိုးခဲ့လို့ပေါ့ဒီဘက်ခါကြီးမှာဒါမျိုးလုံနေသေးတယ်ဆိုတာအရန်ကိုဟိုဘယ်လိုပြောမလဲအမကတော့ပြောစရာစကားလုံးကလေဘာနဲ့နှိုင်းပြောရမှန်းတော့မသိဘူးအမလုံးဝမကြိုက်ဘူးလုံးဝလက်မခံဘူးနောက်အနိုင်ကျင့်လုံးတယ်အရန်ပဲနောက်အမတို့ပြည်သူတွေပေါ်မှာလည်းအနိုင်ကျင့်တာအမေစုအများဆုံးလွတ်ပါစေကျမ်းမာပါစေလို့လည်းအထူးဆုတောင်းပါတယ်နောက်မဆိုင်တဲ့သူတွေကိုလိုက်ဖမ်းနေတာတွေကိုလည်းအများဆုံးလွတ်ပါစေလို့ဆုတောင်းတယ်ကျွန်တော်တို့လှုပ်ရှားမှုတွေနိုင်ရမယ်ဒီလိုအားလုံးအတွက်ဒီထွက်နေတဲ့လမ်းပေါ်မှာရောက်နေတဲ့လူငယ်တွေအတွက်ကိုဘယ်လိုမျိုးလေးပြောချင်နေလဲဟုတ်ဘေးရစကားတွေတွေးထိုးတာတွေနားမယောင်ပါနဲ့လို့ဟိုရံဖြစ်တာတွေပါလုံးဝမလုပ်ပါနဲ့ဒါငြိမ်းချမ်းစွာဆန္ဒပြတာဖြစ်ပါတယ်ကိုခန်းစားချက်ကိုငြိမ်းချမ်းမဲ့ထုတ်ဖော်ပြသမယ်နောက်ပြီးတော့အခုကအုံနောက်ရှိကြတယ်လူငယ်တွေများတဲ့အတွက်ဟိုတခြားပေါ့နော်ရံအတိုက်ခံဖြစ်စေမဲ့လူတွေလွတ်တာတွေပါတယ်သိနေတာပဲလုံးဝအဲ့လိုဆိုရှောင်ပါပြင်အကျန်းဖတ်မဲ့လူတွေတို့လက်နက်နဲ့အကျန်းဖတ်မဲ့အဖွဲ့အစည်းတွေရောက်လာတာတွေ့တာနဲ့တခြားနေရာရွှေ့ပါရှောင်ပါပေါ့နော်ငြိမ်းချမ်းစွာနဲ့ဒီမိုကရေစီနီးလန်းအတိုင်းပေါ့နော်ငြိမ်းချမ်းစွာနဲ့ဆန္ဒပြကြပါမယ်ဟုတ်ကဲ့အားတင်းထားပါလို့ပြောချင်ပါတယ်ဒီပြည်ကညီမလေးကိစ္စကိုဟုတ်ကဲ့ဟိုဒါကတော့ဟိုဒီနေရာမှာဟိုစင်မကောင်းဆိုတာနဲ့မျက်ရည်ပါကြတယ်ပေါ့နော်သို့တော်လည်းပဲတချို့ຢာတွေကပင်းဆက်မှုတွေရှိတယ်ပေါ့ဟိုသွားတဲ့လမ်းကြောင်းပေါ်မှာလေဟိုအနာဂတ်အသာဆန်ရမယ်လေအဲ့တော့ဒါတွေဟာပင်းဆက်မှုတွေရှိတယ်အဲ့တော့အဲ့ဒါဘာဖြစ်ရဒီနေရာမှာဘာဆင်ခြင်ရမလဲဆိုရင်ဒီလိုမျိုးအဲ့လိုလက်နက်နဲ့လုံနေတဲ့လူတွေရှိပြီးတော့အဲ့နေရာခွာပါအဲ့တော့ဒါသင်ခန်းစာပေါ့နော်ဒီညီမလေးကတော့ဒါပြင့်ပတ်တစ်ခုဖြစ်သွားတာဒါပေမဲ့ तू ကလည်းတစ်သလုံးသူရဲကောင်းဖြစ်နေဒီသမိုင်းရွေးမှာကြံနေခဲ့မှာပါမမေ့ကြပါဘူးဒီမှာဟုတ်တော်တော်စိတ်မကောင်းပါဘူးဆိုတာဟိုသူတို့တတ်မှတ်ထားတဲ့စီးမင်းကိုကြော်တာလည်းမဟုတ်ဘူးလေ။ तू ကဒီနေရာလေးမှာဒီကားကိတ်ရဲ့နောက်လေးမှာသူကွယ်ပြီးတော့သူတို့ရေပတ်လို့ကွယ်နေတာကွယ်နေတဲ့ဟာကိုမှချိန်ပစ်တာအဲ့တော့တော်တော်လေးစိတ်မကောင်းဘူးပေါ့နော်ပြီးတော့
စိတ်မကောင်းပါဘူး ဟုတ်ကဲ့ပါနောက်ဆုံးပဲပြည်သူတွေအားလုံးအတွက်ကိုယ်အမေစကားလေးတစ်ခုမှမပြောလို့ ဟုတ်အားလုံးပဲအားတက်ထားပါလူငယ်တွေပူပေါင်းပါဝင်ပေးပါစီရီယံကဝန်ထမ်းတွေလည်းစီရီယံကိုပူပေါင်းပါဝင်ပေးပါလို့ပြောချင်ပါတယ်အားလုံးလည်းအနုပညာသမားတွေအားလုံးလည်းပြည်သူနဲ့တသားလေးပဲရှိပါတယ်လို့ပြောချင်ပါတယ်စိတ်ဓာတ်မကြပါနဲ့အောင်ရမယ် ကျွန်တော်တို့နိုင်ရမယ် နိုင်ရမယ် နိုင်ရမယ် ဟုတ်ကဲ့ဟုတ်မင်္ဂလာပါခင်ဗျာ ဟုတ်မင်္ဂလာပါ ဟုတ်အဲ့ဒါဟိုဒီအခုတော့ဟိုမြင်နေတဲ့ဆန္ဒလေးနည်းနည်းတော့ပြောပြရအောင် ထားလို့လာဦးလာတယ်ဟာလာရနော်အခုဆိုလို့ရှိရင်ရက်လည်းတော်တော်နည်းနည်းကြာလာတပတ်နီးပါးလောက်ရှိတယ်ဟိုအားရင်လည်းရော့သွားလို့မဖြစ်ဘူးဒီတိုက်ပွဲမှာထားလို့ရှုံးလို့မဖြစ်ဘူးဒါနောက်ဆုံးအဆုံးသတ်တိုက်ပွဲငါတို့နှိုင်းရမည်ဆိုတဲ့အတိုင်းထားလို့အဆုံးတက်ရှိပေါ့နော်ထားလို့အကောင်လုံးအားရအပြည့်စုံနဲ့ပေါ့နော်ထားလို့ဆက်ပြီးတော့ခြေတက်ကြမယ်ပြီးတော့ဒီမှာစားရည်ရေးပြီးနေပေါ့နော်စားရည်နေနေအဓိကဒီပွဲရတော့ပေါ့နော်သူသေးပဲအဲ့တော့သူမသေးရင်သူပဲသေးအဲ့တော့သူသေးပဲအမြင်တိုက်ရမှာဆိုတော့အဆုံးထိပေါ့နော်ထားလို့တိုက်ပွဲဝင်ကြမယ်အဲ့တော့ဒီပွဲမှာရှုံးလို့လုံးဝမဖြစ်ဘူးပြီးတော့အဓိကအတိတ်တလေးနဲ့အမြင်ရှိနေကြပါဘယ်သူမှတော့ဒီမှာဒီလိုထိုင်ခွင့်ပဲရသူသေးပဲသူမသေးရင်သူသေးပဲကိုရီကခါတို့ဘက်ကလူတွေငါတို့လုံးဝသေးလို့မဖြစ်ဘူးပေါ့နော်အသိမခံနိုင်ဘူးသူ့မှာအသိမခံနိုင်အဲ့တော့အတိတ်တလေးအမြင်ရှိကြပါအားလည်းမမျောပါခြင်းနဲ့ကိုကြီးစိုက်ပါပြောထားတဲ့ဒီပွဲအားလုံးတူပေါ့နော်ပြည်သူအားလုံးတားရှိနေတာဖြစ်တဲ့အတွက်ပေါ့နော်အားလုံးတူအဆုံးသတ်ရအောင်တိုက်ကြမယ်အားစိတ်ဖြစ်ပါတယ်အမြဲတတိဝရိယတော့ရှိနေသေးပါလို့ဟုတ်ကဲ့ဟိုဆန္ဒထပ်ပေါ်တဲ့ဟိုပြည်သက်တွေအတွက်ကောဟိုပြင်ဆင်သွားဖို့အတွက်မာဂျင်စရာတွေရောရှိဦးမလားဒါရတော့အကုန်လုံးအခုလောလောဆယ်မှာ Facebook မှာရော Telegram Messenger မှာတော့တွေ့နေကြရပေါ့နော်အခုတတိထားဖို့ကနောက်ထပ်အဲ့လိုမျိုးဥမာတော့တို့ရဲ့ internet line တွေထပ်ပြီးတော့ဖြတ်လိုက်တယ်ဆိုရင်ဒါတို့အဆက်အသွယ်တွေပြတ်တောက်သွားနိုင်တယ်ပေါ့နော်အဲ့အတွက်ဟိုကြိုတင်ပြီးတော့ကာကွယ်မှုတွေလည်းအများကြီးယူထားစေချင်ပါတယ်ပြီးတော့တချို့ရှိတဲ့ဟာ fake news တွေကိုတော့ကြောက်လို့ပါတယ်Messenger မှာရောပြီးတော့တချို့ရှိရပေါ့နော်ကျုပ်ဗီဒီယိုရကြပြီးခဲ့တဲ့အဟောင်းတွေလည်းဖြစ်နိုင်တယ်ပြီးတော့တချို့ဟာကျ fake လောက်ထားတဲ့ news တွေလည်းဖြစ်နိုင်တယ်အဲ့ဒီသတင်းတွေကိုအတိအကျမယုံကြဘူးမဖြန့်ကြဘူးထက်ကသတိပေးခြင်းပါတယ်အကျဉ်းချုပ်ပေးခြင်းပါတယ်ဘာလို့လဲဆိုတော့ပြီးသားအဟောင်းတွေကိုပြန်ပြီးတော့သတင်းအစ်စ်အနေနဲ့ fake လောက်တာမျိုးတွေရှိတယ်အဲ့တော့ fake news လောက်တဲ့ဟာတွေ brain wash လောက်တဲ့ဟာတွေကိုမခံပါနဲ့လို့အဲ့တော့ကိုဒီအချင်းချင်းစီးလုံးညီမျိုးရှိနေလို့ရှိရင်ထက်တို့ဒီပွဲကိုနိုင်အောင်တိုက်နိုင်ပါပါအဲ့အတွက်ဟိုကိုအတွက်ကာကွယ်မှုအပြည့်တော့ယူပါထားတဲ့အနေနဲ့တော့ထားတဲ့တို့ကဘယ်သူ့မှအသိမခံနိုင်ပါဘူးထားတဲ့တို့ဘက်ကလူအကုန်လုံးဘယ်သူမှအသိမခံနိုင်ပါဘူးသူ့သေးပါပဲဘယ်တော့မှငါတို့ဘက်ကလူတွေတော့ဘယ်တော့မှအသိမခံနိုင်ပါဘူးအဲ့ဒီအတွက်ကိုကာကွယ်မှုအပြည့်ယူပါထားတဲ့တို့လူကြီးပြောခဲ့တော့ဆိုလို့ရှိရင်အရင်80ခန့်အရေးခင်းမှာတော့ဒီလိုမျိုးဖြစ်ခဲ့ဆိုလူကြီးအနေနဲ့ကတော့လူငယ်တွေကိုစိတ်ပူကြရဲအပြင်မထွက်စေခြင်းပေါ့နော်အခုခေတ်လူငယ်ရအဲ့လိုမဟုတ်ပညာသားပါနဲ့အကွက်တွေအများကြီးရွှေ့တတ်နေပြီးတော့ရော့တကွက်နဲ့ထားတဲ့အမြဲအကွက်တွေကိုပေါင်းစုံနီးလန်းပေါင်းစုံအကွက်ရွှေ့ကြမယ်အဲ့တော့အတင်ထားပါဘယ်တော့မှအမျိုးပါနဲ့ထားတဲ့အကုန်လုံးပြည်သူတွေအားလုံးတသားတူရှိနေကြပါရဲ့ကျေးဇူးပါဟုတ်ကဲ့Don't